ယနေ့သာသနာတော်နေ့2556ခုခောဇာတက္ကရေ1384ခုနေုံလားပြည့်ကျော်6ရက်နေ့ညမန္တလေးတိုင်းဒေသကြီးတရဦးမြို့နယ်တပေရွာတိရိမင်္ဂလာကျောင်းတက်ရာပြည့်ဓမ္မယုံအတွင်စင်ရင်ကျင်းပပြုလိုအပ်သည်သတ္ထမအကျေမြောက်စုပေါင်းအတ္တမဆဲမာပဋ္ဌံယုတ်ဖတ်ပူဇော်ပွဲအောင်ပွဲနှင့်လေးစမီလင်းရည်အောင်ပွဲဓမ္မသဘင်၌ဓမ္မဒါနာကုသိုလ်ရှင်တပည့်ရွာဆရာတော်ဖရာနှင့်ကြီးရွာသူကြီးရွာသားများတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလို့အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောထိုက်တန်သူသာဖြစ်ပါစေအမည်ရသည့်တရားတော်ဖြစ်တဲ့တရားတော်ရဲ့အမည်ကကဲတစ်ခေါက်လောက်ပြောကြည့်ပါဦးဗါတယ်လေအဲ့ဒီတရားတော်ကိုယနေ့ညကြွရောက်လာကြတဲ့အာလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောယတ္တသင်ကြားပေးမှာဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့အားရှိခိုးကြရအောင်။လင်္ကာလေးများဆိုပြီးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်။ဘုရားကုန်၏စိတ်မာတိယုံကြည်မြတ်သောလက်ဆုံးမို့ရှိခိုးပါ၏ဖယားဘုရားကုန်၏စိတ်မာတိယုံကြည်မြတ်သောလက်ဆုံးမို့ရှိခိုးပါ၏ဖယားThank you.
သုံးပါးကိုရှ िख ိုးပြီးတဲ့နောက်ဦးဇင်းတို့ရဲ့ဟောပြောပြတ်တာသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမည်ကပြည့်တည့်ရပါတယ်လေထိုက်တန်သူသာဖြစ်ပါစေအဲ့ဒီတရားကောင်းစီရဲ့အောက်မှာတို့သူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြတ်တာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း၅ချက်သင်ပေးမယ်ဘယ်နှချက်အဲ့ဒါတွေကဘာလဲပြောရင်နံပါတ်၁ဘုဒ္ဓပါဒဒုံလပါဘာဒုံလပါနောက်နံပါတ်၂ကမနုဿတ္တဘာဝဒုံလပါဘာလဲနောက်နံပါတ်၃ကပပဇိတဘာဝဒုံလပါဘာလဲလဲနောက်နံပါတ်၄ကတတ္ထာတံပတ္တိဒုံလပါဘာလဲလဲနောက်နံပါတ်၅ကတတ္ထမသဝနအတိဒုံလပါဘာလဲလဲအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ၅ချက်ကိုယနေ့ညကြွားရောက်လာကြတဲ့အာလုံသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတ်သားသင်ကြားပေးမှဖြစ်ပါတယ်။တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်တန်ကိုနာလိုက်တဲ့တရားကိုသိအောင်ကြက်အောင်နားလည်အောင်နာရမယ်။ဘယ်လိုနာရမလဲ။ဒီလောကလူဘဝကြီးဆိုတာကတို့သူတော်စင်များဘာသာရေးနဲ့တွေ့လို့သာတို့ကကံကောင်းတာဘာနဲ့တွေ့လို့ဘာသာရေးမပါဘဲနဲ့လောကထဲမှာနေရင်တို့သူတော်စင်တို့ရဲ့စိတ်ကိုထိမ့်ပေးမဲ့လူမရှိဘူးကာယကံတောင်းကျမ်းမှုကိုထိမ့်တဲ့သူရှိမှာမဟုတ်ဘူးဝစီကံတောင်းကျမ်းမှုထိမ့်တဲ့ပုဂ္ဂိုလ်ရှိမှာမဟုတ်ဘူးမနောကံတောင်းကျမ်းနေတာကိုထိမ့်ပေးမဲ့ပုဂ္ဂိုလ်ရှိမှမဟုတ်ဘူးအခုတို့ထိမ့်တဲ့ပုဂ္ဂိုလ်ရှိနေခြင်းသည်သာသနာရှိလို့ပါရှိလို့အဲ့ဒါကြောင့်မို့အခုဒီသာသနာတော်ကြီးမကွယ်ဘူးအရေးမကြီးဘူးလားအဲ့လိုသာသနာမကွယ်အောင်စောင့်ရှောက်မယ်ဆိုရင်သာသနာဝန်ထမ်းဖြစ်တဲ့ဘုန်းကြီးယဟန်အလုလုဖို့လိုတယ်တို့သူတော်စင်များဗုဒ္ဓဘာသာလို့ခံယူထားကြတာမှန်တယ်အဲ့ဒီဗုဒ္ဓဘာသာဖြစ်တဲ့ပုဂ္ဂိုလ်ကဖျားကြောင်လဲဘာမှကြာကြာနာနာမသိတရားကြောင်လဲဘာမှမသိသံဃာကြောင်လဲဘာမှမသိတော့ရင်ဒီသာသနာကိုထိညင်စိတ်မရှိတော့ဘူးဟုတ်တယ်မို့လားခုဒီလိုလက်ဥချီးနေတာမရှိဘူးလားဒီလိုချီးနေနိုင်ရင်ဒီသာသနာကြောင်လေးနည်းနည်းပါးပါးသိသေးလို့ဥစဉ်လို့နှစ်တိုင်းတောင်းတန်းနေသွားပြီးတော့သာသနာပြုလုပ်ငန်းတွေလုပ်တယ်လူတွေအများကြီးလာထိုင်ပေမဲ့လက်အုပ်တအုပ်မပါဟုတ်လားနော်မပါဘူးအဲ့ဒီပုံကိုယ်တွေထဲမှာတော်တော်များများသည်ဦးဇင်းတို့ရဲ့ religion တွေမဟုတ်ဘူးအာသာ religion တွေကြီးတယ်များနေကြတာကျန်တဲ့ဘာသာတရားတွေနဲ့ပဲတိဆောက်ထားတာများတယ်ကဘာမှာကဗုဒ္ဓဇင်တွေမဟုတ်ဘူးအာသာ religion တွေရှိသလားမရှိဘူးလားရှိပါဘူးရှိတယ်ကျန်တဲ့ဘာသာတရားတွေရှိတယ်ပေါ်စဉ်တိုင်းပြောရင်ဒီကဘာလောကမှာပထမအဆုံးပေါ်လာတာဒီဘယ်ဘာသာလဲဘယ်ဘာသာလဲဘာသာအေးဗုဒ္ဓဘာသာမဟုတ်သေးဘူးတရားကြီးပြောတဲ့ဗြဟ္မဏလို့ခေါ်တဲ့ဟိန္ဒူဘာသာဘယ်ဘာသာလဲဟိန္ဒူဘာသာဘယ်နိုင်ငံကဖြစ်ခဲ့တယ်လဲပြောရင်အိန္ဒိယနိုင်ငံကဘယ်နိုင်ငံကအိန္ဒိယနိုင်ငံနောက်တစ်ဘာသာဟိန္ဒူဘာသာပေါ်ပြီးနှစ်ပေါင်း3000ကျော်လောက်กว่าမှတဘာသာပေါ်လာခဲ့တယ်အဲ့ဒီဘာသာဒီဗုဒ္ဓဘာသာဘယ်ဘာသာဘဏ္ဍဘာသာရနှစ်ဘာသာဟိန္ဒူဘာသာဗုဒ္ဓဘာသာနှစ်ဘာသာလုံးကအိန္ဒိယမြေမှာပေါက်ွားခဲ့တာနောက်ဒီဘက်ကဟိန္ဒူဘာသာဗုဒ္ဓဘာသာနှစ်ဘာသာပေါ်ပြီးတဲ့နောက်ဗုဒ္ဓဘာသာရဲ့နောက်နှစ်ပေါင်း623နှစ်ဘယ်နှစ်623နှစ်ရောက်တော့ဒီကဘာလောကမှာနောက်တစ်ဘာသာပေါ်ထွန်းခဲ့တယ်အဲ့ဒီဘာသာဒီခရစ်စတန်ဘာသာဘယ်ဘာသာလဲခရစ်စတန်ဘာသာဘယ်နိုင်ငံကနေစခဲ့တယ်လို့ပြောရင်အစ္စရေးနိုင်ငံဂျေရုဆလင်မြို့က
ဒါကလည်းဣသရေနိုင်ငံယေရုရှလင်မြို့ကဘယ်နှဘာသာရပါ့ဟိန္ဒူဘာသာဗုဒ္ဓဘာသာခရစ်စတန်ဘာသာအဲ့ဒီခရစ်စတန်ဘာသာရဲ့နောက်မှာနောက်တစ်ဘာသာကနှစ်ပေါင်းဘယ်လောက်กว่าလဲပြောတော့610နှစ်ဘယ်နှစ်610နှစ်ကြာမှာနောက်တစ်ဘာသာပေါ်လာတယ်အဲ့ဒါဒီအစ္စလမ်ဘာသာဘယ်ဘာသာအစ္စလမ်ဘာသာဘယ်နိုင်ငံကစခဲ့တယ်လဲပြောရင်ဆော်ရီအာရေဗျဆော်ရီနိုင်ငံလို့အများကခေါ်ကြတယ်မက္ကာမြို့ကနေစခဲ့တယ်အဲ့လို့ဆိုတော့စုပေါင်းဘာသာကြီးဘယ်နှရက်၄ရက်ပြောကြည့်ပါဦးဟိန္ဒူဘာသာဗုဒ္ဓဘာသာခရစ်စတန်ဘာသာအစ္စလမ်ဘာသာဘယ်နှဘာသာ အဲ့ဒီဘာသာ၄မျိုးရှိတာကိုကမ္ဘာပညာရှင်တွေကတော့နှစ်ပိုင်းခွဲလိုက်တယ် Main Center Religion နဲ့ God Center Religion ဆိုပြီးတော့နှစ်မျိုးပိုင်းနဲ့ Main Center Religion ဆိုတာလူသားကိုဗဟုပြုတဲ့ဘာသာပြောကြည့်ပါလူသားကိုဗဟုပြုတဲ့ဘာသာလူသားကနေတစ်ဖြည်းဖြည်းနဲ့ကျင့်သုံးရင်ကျင့်သုံးရင်ပါရမီတွေကိုဖြည့်ရင်ဖြည့်ရင်နဲ့လုံးဝဖြူစင်သွားတဲ့စိတ်တဲ့အဆင့်ကိုရောက်သွားပြီးတော့ဖျားဖြစ်သွားတာအဲ့ဒါက main center religion အဲ့ဒါဒီဘယ်ဘာသာလဲပြောရင်ဗုဒ္ဓဘာသာဘယ်ဘာသာဗုဒ္ဓဘာသာကျန်တဲ့ဘာသာများကကြတော့ god center religion တွေသွားတာနတ်ဖျားကိုဗဟုပြုတဲ့ဘာသာတွေတဲ့ဘယ်ကိုဗဟုပြုနတ်ဖျားကိုဗဟုပြုတယ်နတ်ကပဲ monopoly အလုံးလုပ်ထားတယ်ချုပ်ကင်ထားတယ်ကျန်တဲ့ပုဂ္ဂိုလ်ဖျားမဖြစ်နိုင်ဘူးနတ်ကပဲဖျားဖြစ်တယ်ဘယ်တော့မှလည်းပဲသူကသေသွားတယ်ဆိုတာမရှိတော့ဘူး everlasting god ဖြစ်နေတယ်အမြဲတမ်းတည်နေတဲ့ဟာနော်ဘယ်တော့မှမသေတော့ဘူး never die ဖြစ်နေတဲ့ပုဂ္ဂိုလ်မျိုးအဲ့ဒါမျိုးနဲ့ယူဆထားပြီးတော့သာဝရတည်တယ်ပေါ့နော်အဲ့ဒါမျိုး eternal သဘောမျိုးနဲ့ထားပြီးတော့ယူတဲ့အယူဆတွေရှိတယ်အဲ့ဒါက god center religion နတ်ဖျားကိုဗဟုပြုတာဘယ်ကိုဗဟုပြုနတ်ဖျားကိုဗဟုပြုတာအဲ့ဒါကြောင့်ကမ္ဘာလောကကြီးထဲမှာလူရယ်လို့ဖြစ်ရင်ဘာသာတရားတွေအကြောင်းနည်းနည်းပါးပါးတော့သိမှာမသိတော့ဘာဖြစ်တယ်လဲဖေဟာဆိုတော့မှားတတ်မသိတော့ဘာဖြစ်မှားတတ်တယ်တို့သူတော်စင်များတွေ့တဲ့လူနဲ့အိမ်အောင်ကြတွေ့တဲ့လူနဲ့နော်လိုက်သွားတာရှိတယ်ဘယုတ်ဒုက္ခဖြစ်တာရှိတယ်အဲ့ဒါမျိုးဖြစ်ပြီးတော့ပြီးသွားမှအများကြီးပြဿနာတက်ပြီးတော့ကြံနေခဲ့တယ်တခါတလေကလေးတယောက်နဲ့မျက်ရည်နဲ့မျက်ခွန်းနဲ့နောက်ဒီဘာသာတရားနဲ့ပတ်သက်ပြီးဆွဲဆောင်ရတယ်ဟိုကဆွဲဒီကဆွဲဒီကလေးလေးကဘာဘာသာဝင်ရမှန်းမသိအဲ့ဒီပြဿနာတွေအများကြီးမရှိဘူးလားရှိပါတယ်အဲ့ဒါဒီဘာလဲလို့ပြောရင်ဘာသာတရားတွေရဲ့သဘောတရားကိုနားလည်ဖို့လိုတယ်ဖိုက်တင်ချဖို့ပြောတာမဟုတ်ဘူးသူတော်ဘာသာရဲ့အကြောင်းကိုကိုယ်ကနားလည်ဖို့ဟိန္ဒူဘာသာဆိုရင်စာဖတ်ဖို့လိုတယ်ဝေဒကျမ်းဥပနိရှာကျမ်းဘဂဝါဂီတာသူတို့ရဲ့ဒါ literature ဖြစ်တော့သူတို့ရဲ့စာပေကိုဖတ်ထားဖို့လိုတယ်။ဗုဒ္ဓဘာသာကိုလေ့လာရင်တို့သူတော်စင်များပိဋကတ်သုံးပုံမဖတ်ဘူးယင်။ဗုဒ္ဓဘာသာကောင်းကောင်းမဟုတ်သေးဘူး။ဝိနည်းပိဋကတ်ဘယ်လိုလဲ၊သုတ်တံပိဋကတ်ဘယ်လိုလဲ၊အဘိဓမ္မာပိဋကတ်ဘယ်လိုလဲလို့ဖတ်ဖို့ကိုလိုတယ်။အဲ့ဒါမှဗုဒ္ဓဘာသာစစ်စစ်မှန်မှန်တကယ် real Buddhist ဖြစ်မယ်။အဲ့ဒါမျိုးမဟုတ်ယင် superficial Buddhist ပဲ။အပေါ်ယံဗုဒ္ဓဘာသာပဲဖြစ်မယ်။ဒီပွဲမျိုးတွေဘယ်လောက်ပဲကျင့်ပါကျင့်ပါယင်တဲ့ကမသိရင်မရဘူး။တဲ့ကမသိရင်အဲ့ဒါကြောင့်တရားဆိုတာဇန်ဒီမတ်ဒီဖို့ရရတာမရတာပါတာကိုကိုယ်ဝယ်တယ်ပါတာကိုယင်နေထဲ့တာကိုလို့သလားမလို့လားလို့တယ်အကြောင်းညာတွေကိုသိနေဖို့လို့တယ်အဲ့လို့ဆိုဗုဒ္ဓဘာသာဆိုရင်ပိဋကတ်တော်လေးလာထားရနောက်ဒီဘက်ကအားတဲ့အချိန်တွေဆိုရင်ခရစ်ယာန်ဘာသာရဲ့သဘောတရားသိအောင်ဘိုင်ဘယ်ကိုလေးလာထားဖို့လို့တယ်ဓမ္မောင်းဓမ္မသစ်35ကျမ်းရှိတယ်တက်နေတဲ့မြတ်စာဖတ်ဖို့လို့တယ်ပေါ့ဒါမှသူတို့ရဲ့ပါရဒိုက်နဲ့ဥစဉ်တို့ရဲ့နိဗ္ဗာန်ဘာကွာသလဲပေါ့ကောင်းငင်ပုံနှမ်းနဲ့နိဗ္ဗာန်ဘာကွာသလဲတို့သူတော်စင်များခံစားလို့ရမယ်။နောက်ဓမ္မဟောင်းနဲ့ဓမ္မသစ်ဘာကြောင့်ကွာနေလဲ။နောင်လာနောင်သားဖြစ်တဲ့မျိုးဆက်တွေ new generation များသည်ဘုသူတ္တရှိဖို့လိုသလားမလိုလား။လိုတယ်။အဲ့ဒါကြောင့်မို့ဒါခရစ်စတန်ဘာသာရဲ့အကြောင်းလေးဖတ်ထားဖို့လိုတယ်။နောက်အစ္စလမ်ဘာသာအစ္စလမ်ဘာသာကတော့ကမ္ဘာမှာနောက်ဆုံးပေါ်တဲ့ဘာသာ။သူ့ဘာသာရဲ့ကျမ်းစာတွေကကုရ်အန်ကျမ်းစာရှိတယ်။အဲ့ဒီကိုရန်ကျမ်းစာအကြောင်းသိမှာမူဟာမက်ဘာလုပ်ကြလဲဆိုတာသိဟုတ်တယ်မလားအဲ့ဒါကြောင့်ဘုသူတ္တဖြစ်ဖတ်ဖို့မလိုဘူးလားဟုတ်ပါဘူးအဲ့ဒါမျိုးဘာသာကြီး၄ရက်ရှိတယ်ကဦးဇင်းတို့ကဘယ်ဘာသာဗုဒ္ဓဘာသာဘယ်ဘာသာလဲဘုရားအေးဗုဒ္ဓဘာသာဆိုတော့ဗုဒ္ဓဘာသာရဲ့အနှစ်ချုပ်ကတော့ခုနကဓဂမကြီး
ဒီတရားတောင်းတော့တာဗုဒ္ဓဘာသာအကုန်ကုန်သွားတာပဲဟုတ်လားနော်အနှစ်ချုပ်ပဲနော်တကယ်အဲ့ဒီတရားတိုင်းဥစဉ်ကဟောပြရင်တို့တော်သမီးနားလည်ဖို့တော်တော်ခဲရင်သွားမယ်နော်အဲ့ဒါဘာလဲပြောရင်နိဗ္ဗာန်ကိုရောက်ဖို့ဆိုရင်နိဗ္ဗာန်ဆိုတာစင်ကြယ်တဲ့တကယ်ပြိုးဝနေရစင်ကြယ်တဲ့နိဗ္ဗာန်ကိုရောက်ရင်စင်ကြယ်တဲ့စိတ်နဲ့မှသွားလို့ရပြောကြည့်ပါစင်ကြယ်တဲ့နိဗ္ဗာန်ကိုသွားခြင်းရင်စင်ကြယ်တဲ့စိတ်သွားလို့ရဒီတိုင်းကြီးနေရင်တို့စိတ်ကြီးမစင်ကြယ်ဘူးရှိကဘာချင်းစင်ကြယ်ရမလဲဆိုတော့ကိုခြင်းတရားစင်ကြယ်ရဘာစင်ကြယ်ရကိုခြင်းကာယကံဝစီကံစင်ကြယ်ရသီလဝိတ္တုဒ္ဓိဖြစ်မှာရှေ့ဆက်လို့ရမယ်ဟုတ်တယ်မလားသီလဝိတ္တုဒ္ဓိပြီးသွားရင်စိတ်တဝိတ္တုဒ္ဓိသီလဝိတ္တုဒ္ဓိဆိုတာကာယကံနဲ့ဝစီကံကိုထိန်းတော့ဘယ်ကံကြံနေလဲမနောကံကြံမနောကံကိုကြတော့တာမန်နဲ့ထိန်းလို့မရတော့ဘာနဲ့လုပ်ပေးရတယ်လဲပြောတော့တမာတိရအောင်တရားအထုတ်ပေးရတယ်ပြောကြည့်ပါတမာရိယတရားအထုတ်ပြရတမာရိမလုတ်ခဲနဲ့ဒုစိတ်ဒီမစင်ကြယ်ဘူးဘာရီရှိနေလို့မစင်ကြယ်တာလဲဆိုတော့ကာမဂုဏ်ခံစားခြင်းနဲ့စိတ်တွေဒေါသကြီးတဲ့စိတ်ရှိသလားမရှိဘူးလားဒါခါလေးထိုင်းမိုင်းနဲ့တွေ့ဝေးတယ်တရားလေးလုတ်ကြည့်လိုက်ကောင်းကောင်းသဘောပေါက်ပါတန်းပြီးထိုင်းမိုင်းသွားတာတွေ့ဝေးသွားတာမရှိဘူးလားအဲ့ဒီသဘောမျိုးတွေဖြစ်သွားတယ်နင်းလေးထိုင်းကြည့်လိုက်တန်းပြီးတော့ငိုက်သွားတယ်ဒါမျိုးဖြစ်သွားတာလည်းမရှိဘူးလားနောက်တစ်ခုကဘာလဲဆိုတော့စိတ်ဓာတ်တွေပြန့်လွင့်နေရင်မစင်ကြယ်ဘူးတဲ့ပြောကြည့်ပါစိတ်ဓာတ်တွေပြန့်လွင့်နေရင်မစင်ကြယ်ဘူးကုသိုလ်စိတ်ဓာတ်တွေပြန့်သလားမပြန့်ဘူးလားဘယ်သူကခေါ်တယ်လဲပြောတော့အာယုန်တွေကခေါ်တာဘယ်သူတွေကခေါ်အာယုန်တွေကခေါ်အာယုန်ဆိုတာတခြားမို့မြင်စရာကြားစရာအရာဟုတ်တယ်မဟုတ်လားအဲ့ဒီတွေကနေခေါ်သွားတယ်အဲ့ဒီအာယုန်ထားပါတော့ရူပါယုံဆိုရင်စက္ခုဝိညာဉ်နဲ့သွားတွေ့မယ်တွေ့ရင်တိုက်ဆိုင်သွားမယ်တိုက်ဆိုင်သွားရင် unconsciousness တစ်ခုဖြစ်တယ်မြင်စိတ်တစ်ခုဖြစ်တယ်ဗာစိတ်တစ်ခုဖြစ်တယ်မြင်စိတ်တစ်ခုဖြစ်အဲ့ဒီမြင်စိတ်ကိုတတိနဲ့မထင်းရင်ဣန္ဒြေချိုးဖောက်ရကြဗာချိုးဖောက်တာဣန္ဒြေချိုးဖောက်ဣန္ဒြေကိုချိုးဖောက်ရင်နောက်ကအကုသို့လောဘဒေါသမောဟဝင်လာမယ်ဟုတ်တယ်မဟုတ်လားလှတာတွေ့ရင်လိုချင်တာဖြစ်လာမယ်မလှရင်ကိုမကြက်ရင်ဒေါသပါလာမယ်ဟုတ်တယ်မဟုတ်လားအေးအဲ့ဒါမျိုးဖြစ်ရလာရင်မာနလိုက်လာမယ်ဟုတ်တယ်မဟုတ်လားအဲ့ရမျိုးတွေဖြစ်ပြီးတော့တို့သူတော်စင်များဒီတိုင်းနဲ့တို့စိတ်ကမစင်ကြယ်ဘူးတမာရီတစ်မျိုးမျိုးရအောင်လုပ်ရတယ်ပြောကြည့်ပါဦးတမာရီတစ်မျိုးမျိုးရအောင်လုပ်ရအဲ့ဒီတမာရီကနီးစနစ်ပေါင်း40တောင်ရှိဘယ်လောက်တောင်ရှိ40တောင်ရှိအဲ့ဒီတွေကတစ်ခုကိုယူလိုက်နမူနာအဖြစ်အာနာပါနသတိပေါ့ဘာသတိအာနာပါနသတိထွက်လေနဲ့ဝင်လေပါတယ်လေထွက်လေနဲ့ဝင်လေအဲ့ဒါကိုအာနာပါနသတိဆိုတာကအမှတ်ရအဲ့ဒီထွက်တာကိုစောင့်ကြည့်ဝင်တာကိုစောင့်ကြည့်အဲ့ဒါကိုအာနာပါနာတတိဘာတတိလဲအာနာပါနာတတိအဲ့ဒါမျိုးတရားလှုပ်လိုက်လို့ရှင်ပြန့်နေတဲ့စိတ်ကအာယုန်တစ်ခုနဲ့ရွေးချယ်ပြီးတော့လေးကျင်ကန်လှုပ်လိုက်တဲ့အခါတို့စိတ်ဘလောက်ထိမ့်ရခတ်တယ်ဆိုတာကောင်းကောင်းသဘောပေါက်ပါခဏတိုင်းထွက်ပြေးတာမရှိဘူးလားမရှိပါဘူးစိတ်ကခဏတိုင်းအပြင်ကိုရောက်ရောက်သွားတယ်တရားလေးထိုင်လိုက်တဲ့အိမ်လုပ်ငန်းစဉ်တွေပြန်ရောက်သွားတယ်တရားလေးထိုင်လိုက်တယ်မကြည်နဲ့တာတွေပေါ်လာတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးဖြစ်နေစိတ်တဝိတ္တုတွေမရသေးဘူးအဲ့ဒါကိုတစ်ဖြည်းဖြည်းနဲ့တရားထိုင်လိုက်ရင်လေဝင်သွားရင်ဝင်နဲ့မှတ်မယ်လေထွက်သွားရင်ထွက်တဲ့မှတ်မယ်အာယုံပြန့်ရင်ပြန့်နဲ့မှတ်မယ်အဲ့ဒီဘက်ကပျောက်သွားရင်မူရင်းဖြစ်တဲ့မူလကမ္မထံဝင်နဲ့ထွက်တဲ့ကိုမှတ်မယ်အဲ့ဒါမျိုးလုပ်ရင်းနဲ့တစ်ဖြည်းဖြည်းနဲ့သမာဓိအားကောင်းလာရင်ခန္ဓာကိုယ်ပါပျောက်သွားပြီးတော့ဝင်လေနဲ့ထွက်လေနှစ်ခုလေးပဲအောက်ဆင်းသွားလိုက်အပေါ်ပြန်တက်သွားလိုက်တခါလေးမိကိုယ်တန်းလေးလိုဖြစ်သွားလိုက်တခါတလေပလဲလုံးလေးလိုဖြစ်သွားလိုက်အဲ့ဒီအဆင်မျိုးကိုရောက်သွားရင်စိတ်လေးပြန့်နေပြီအဲ့ဒီတန့်နေရင်တမာရီအားကောင်းတယ်ဘာအားကောင်းလဲတမာရီအားကောင်းတယ်အဲ့ဒီတမာရီကနေမကြပဲနဲ့ဆက်ထိန်းနိုင်ရင်ဥပ္ပစာရတမာရီဖြစ်တယ်ဇန်နာကိုရောက်သွားတယ်ဘယ်နာကိုရောက်လဲဇန်နာကိုရောက်တယ်အဲ့ဒီဇန်ဆင်းကနေဆက်လက်ပြီးတော့သွားရင်အဲ့ဒီအာယုံပေါ်မှာတွေးနေတဲ့ဒီအာယုံလေးပေါ်မှာတင်တင်ပေးနေတဲ့ဝိတက်ဖြစ်တယ်။အဲ့ဒီဝိတက်ပေါ်မှာလှဲ့လေတဲ့ဝိစာရနော်ဒီတင်ပေးတာလေးကိုထောက်ပံ့ထားတဲ့ဝိစာရဖြစ်တယ်။အဲ့ဒီအာယုံလေးပေါ်မှာနှစ်သက်တဲ့ပီတိဖြစ်တယ်။အဲ့ဒီအာယုံလေးပေါ်မှာချမ်းသာနေတဲ့ဒုက္ခဖြစ်တယ်။ငြိမ်နေတဲ့ဧကဂတာဖြစ်တယ်။အဲ့ဒါဆိုရင်အပ္ပနာတမာရီဖြစ်သွား။ဘာဖြစ်သွား။အပ္ပနာတမာရီဖြစ်သွား။အဲ့ဒီအပ္ပနာတမာရီဆိုရင်ဇန်လေးကိုရောက်သွားတယ်ကိုရောက်သွားဇန်လေးကိုရောက်သွားတယ်အဲ့လိုဆိုတော့ဒီဇန်ကနေပြီးတော့တို့သူတော်စင်များဆက်ပြီးတော့ကူးစရာတွေမရှိဘူးလားမရှိပါဘူးခင်ဗျာအဲ့ဒီကနေသမထစနစ်ကနေဝိပဿနာပဲကူးမယ်ဆိုရင်ဇန်ဝင်စားနေတာကိုခဏပြန်တန့်ထားရနောက်ပြန်ဆုတ်ရနောက်ပြန်ဆုတ်ပြီးတော့အဲ့ဒီဝင်လေထွက်လေလေးကိုပြန်ပြီးစနစ်တကျကြည့်
အဲ့ဒီမိโกဒံလေးပလဲလုံးလေးတွေကိုပြန်ပြီးအာယုံပြုတ်ပြီးတော့ဒါသည်ဝိတ္တ။ဩသူသည်သဘာဝတရားအပြင်တင်ပေးတတ်တဲ့သဘောရှိတယ်။သဘာဝလက္ခဏာကိုသိရမယ်။ဝိสารာဆိုရင်သုံးသက်ဆင်ခြင်းနဲ့သဘာဝလက္ခဏာကိုသိရ။နောက်ဒီဝိတ္တဝိสารာသည်မမြဲဘူးလို့တာမညလက္ခဏာအိစ္ဆဒုက္ခအနတ္တကိုသိရမယ်။အဲ့ဒီအဆင့်နဲ့သွားလိုက်မှရှေ့ကိုတဆင့်တက်သွားမှဟုတ်တယ်မလားအဲ့လိုကြတော့အဲ့ဒီအကြောင်းအရာတွေကမြင်သလားမမြင်ဘူးလားမြင်တယ်အေးအဲ့ဒါကြောင့်ဒီအကြောင်းအရာတွေကိုတို့သူတော်စင်များတာသဘောတရားလေးမိတ်ဆက်ပေးတာနော်ဒီအကြောင်းအရာတွေကဘုရားဘာသာရဲ့ထိပ်ပိုင်းအကြောင်းအရာဘာပိုင်းအကြောင်းအရာအေးအဲ့ကြောင့်မို့တရားလေးကိုလှုပ်ပြီးဆိုလို့ရှိရင်ကြက်ကြက်နန်းနာလေးအောက်ခြေကနေစနားလဲထားတာကိုကောင်းဟုတ်တယ်မလားအဲ့ဒါမျိုးလေးဖြစ်ပြီးတော့ဝိပဿနာပဲကူးသွားမလားအမမုံရှိကိုတဆင်လေးတက်လိုက်ရင်အဲ့ဒီကနေတက်နိုင်တာကဒိဋ္ဌိဝိသုဒ္ဓိဖြစ်အောင်လုပ်လို့ရတယ်။ဒိဋ္ဌိဝိသုဒ္ဓိဆိုတာကအတ္တမရှိဘူး၊ယုတ်နံသာရှိတယ်လို့မြင်အောင်ပညာနဲ့လေ့ကျင့်ခံလုပ်ပြရ။အဲ့ဒီအဆင့်ဖြစ်သွားရင်တန်တရားကင်းသွားတယ်၊ယုတ်တရားနံတရားပြီးအကြောင်းကင်းပြီးမဖြစ်ဘူးဆိုတော့နောက်တစ်ဆင့်တက်သွားရင်ဒီဘက်ကဘာဖြစ်တော့ဆိုကင်္ခာဝိတရဏဝိသုဒ္ဓိဖြစ်သွားတယ်။အဲ့ဒီမှာနာမရူပပစ္စယပရိက္ခဉာဏ်ဝင်လာမယ်။ဟုတ်တယ်မလား။အဲ့ဒီကနေတစ်ဖြည်းဖြည်းနဲ့တက်သွားရင်တို့သူတော်တွေကနောက်ပိုင်းမှာရဟန္တာကြီးမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အေးအဲ့ဒါကြောင့်ခုနကတော့ဒါဥစဉ်နားထောင်ကြည့်တော့နော်ဒီဘက်ကဒီကြီးတစ်ခုတည်းနဲ့ကတော့တော်ပြည့်စုံတယ်အဲ့ဒီထဲမှာတစ်လုံးချင်းပြန်ပြီးတော့ခုနကတရားထောင်တဲ့အတိုင်းကတကယ်ကျင့်ရင်တို့သူတော်တွေကတကယ်နိဗ္ဗာန်ကြီးမရနိုင်ဘူးလားအေးရနိုင်တယ်ဒါကြောင့်မို့ဘုရားဘာသာကြီးအများကြီးကောင်းတယ်ဘယ်ဘက်ကစမ်းစမ်းဘုရားဘာသာမှာအကုန်ပြည့်စုံပြီလားဟုတ်တယ်မို့လားတန်တရာလဲမလားကောင်းကောင်းလဲခြင်းလဲစနစ်တွေရှိတန်တရာမလဲခြင်းတော့ကိုထွက်ခြင်းလေရှိတယ်ဟုတ်တယ်မလားလို့ဆိုတန်တရာကိုရင်းမြစ်ထိလိုက်တယ်ဘာကြောင့်လူပြန်ဖြစ်နေတာလဲဘာကြောင့်တို့ဒီဘဝတွေရတယ်အဝိဇ္ဇာတဏှာရင်ခံတာလဲဘာရင်ခံလဲအဝိဇ္ဇာကမသိတာတဏှာကလိုချင်တာလိုချင်မှုနဲ့ခုနပြောသွားတဲ့ကာယကကာယသင်္ခါရဝစီသင်္ခါရတွေနော်ဒီဘက်ကပုံညာဝိသင်္ခါရအပုံညာဝိသင်္ခါရအာနိဉ္ဇာဝိသင်္ခါရတွေလို့တယ်အဲ့ဒါဒီကံတရားတွေကံတရားတွေလှုပ်လိုက်ပြီးတော့မကောင်းတာဥသိလှုပ်ရင်မကောင်းတဲ့အမှုဖြစ်မယ်ဖြစ်သွားရင်အဲ့ဒါဟိုဘက်ကသင်္ခါရပစ္စယဝိညာဏံဖြစ်မယ်ပေါ့ဝိညာဉ်ဖြစ်ပြီးတော့ပြိတ္တန်ဤဝင်တာမရှိဘူးလားရှိပါတယ်အေးအဲ့ဒါကြောင့်စိတ်ဝင်စားစရာသိကောင်းတယ်နော်ဒါကခေါင်းဆောင်ကဒါလေးတွေဘာလို့ပြောပြအောင်ဆိုဥစဉ်ခုဒေါက်တာဝက်တင်နေတာနော်ဒေါက်တာဝက်သိစေရင်အစတရီယောအင်နရန့်စင်ခရီးဗင်အင်ထေရဝါဒဘုဒ္ဓစင်အဝိဇ္ဇာတဏစလုံးလေးနှလုံးကိုဥစဉ်ကလိလာနေတာနော်လေ့လာပြီးတော့အဲ့ဒါကိုဒေါက်တာဝက်တပွဲအဖြစ်နဲ့ဒါအင်္ဂလိပ်ဘာသာနဲ့ကျမ်းပြနေတာကျမ်းပြနေတော့အသေးစိတ်လေးတွေလိုက်ပြီးတော့လေ့လာကြည့်တော့ဗုဒ္ဓဇင်းတိတော်တော်ကိုစိတ်ဝင်စားစရာကောင်းနော်တို့သူတော်သမီးများဘုန်းကြီးဖြစ်ပေမဲ့အသေးစိတ်လေ့လာထားတာကြတော့ရှိကောင်းမှရှိလိမ့်မယ်အသေးစိတ်လေ့လာလေးလေးဗုဒ္ဓဇင်းတိပြည့်စုံလေးလေးဆိုတော့ကိုသိတာလေးလေးအဲ့ဒါကြောင့်စနစ်တကျလေ့လာဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်တရားနာလည်းပဲဥစဉ်ကတော့ကျက်ကနနာသိစေခြင်းနဲ့သိအောင်တက်အောင်နားလေအောင်နာရမယ်လို့နာရမလဲသိအောင်တက်အောင်နားလေအောင်နာရမယ်အဲ့ဒါမှတို့ကအရာအလုံးနဲ့ထိုက်တန်သူဖြစ်တာဘာဖြစ်တာထိုက်တန်သူဖြစ်တာလူသားမှဖြစ်ုံနဲ့လူဘဝထိုက်တန်ရလားမထိုက်တန်သေးဘူးကိုဘဝကိုလည်းအမြဲတမ်းဆင်ញံသုံးသက်ထားဖို့လိုတယ်ပေါ့ဟုတ်တယ်မို့လားအေးဆင်ញံသုံးသက်ထားဖို့လည်းကိုဘဝကိုလည်းသုံးသက်ကိုကိုကိုယ်တဲ့ဘာသာသာသနာကိုလည်းသုံးသက်တို့ဘာသာဘလောက်ဖြစ်နေတယ်လဲဘလို့တိုးတက်လာတာလဲအောက်ကျနေတာလားဒါမှမဟုတ်ရင်လည်းရှေ့ရောက်ပြီးတော့တုတ်တက်နေတာလားသိဖို့မလိုဘူးလားခုနဘာသာကြီးလေးရဲ့မိတ်ဆက်တယ်ဆိုတာတခြားမဟုတ်ပါဘူးနော်အဲ့ဒီမှာဗုဒ္ဓဘာသာကြီးဘယ်နိုင်ငံဖြစ်လဲအိန္ဒိယနိုင်ငံဖြစ်ပြောကြည့်ပါဦးဘယ်နိုင်ငံဖြစ်ခုအိန္ဒိယနိုင်ငံဗုဒ္ဓသာသနာရှိသေးလားမရှိပါဘူးအေးအဲ့ဒါကိုကြည့်ပြီးတော့ဘုန်းကြီးဘလောက်ညံ့နေဆိုတာသဘောပေါက်ဖို့ဟုတ်တယ်မို့လားဗုဒ္ဓဘာသာကိုးကွယ်တဲ့ပုဂ္ဂိုလ်ဘလောက်ညံ့နေဆိုတာသဘောပေါက်ဖို့ကျန်တဲ့ဘာသာတရားတွေကမူရင်းနိုင်ငံကတဖွာမှမခွာသေးဘူး။ဟိန္ဒူဘာသာကလည်းအိန္ဒိယနိုင်ငံမှာနော်တန်ဖိုနဲ့တည်တယ်လို့စွဲနေတယ်။ခရစ်ယာန်ဘာသာကလည်းပဲအစ္စရေးနိုင်ငံမှာတန်ဖိုနဲ့တည်ထားတယ်လို့ဖြစ်နေတယ်။ဒီဘက်ကအစ္စလမ်ဘာသာကလည်းသူ့ရဲ့စော်တွေကတဖွာမှမခွာသေးဘူး။ဘယ်ဘာသာပဲခွာခဲ့။ဘုရားဘာသာတော့ဟိုကဝိုင်းချတရားဝိုင်းချနေအဲ့ဒါအပြင်ထွက်လာခဲ့ရတယ်။ဟုတ်တယ်မလား။ဖျားသက်တော်ထင်ရှားနေခဲ့တဲ့နေရာတို့သူတော်စင်များအဲ့ဒီမှာကိုပညာသင်တဲ့ယန်းနေရှိစပီပညာသင်္ကာသဆိုရင်နောက်ကပုဂ္ဂိုလ်ဘာသာကွဲဖြစ်တဲ့ပုဂ္ဂိုလ်ကနောက်ကလိုက်ပြီးစိန်ခေါ်တယ်နော်ဘုန်းကြီးကိုလိုက်စိန်ခေါ်တာမင်းကဘလောက်မိုက်လို့ကရုံတုံးထားတာလဲ
ဟုတ်လားกระดงดงน่ะกว่าปยัตนาဖြစ်နေတာเนาะမင်းကဘလောက်မိုက်လို့กระดงดงတာမင်းစတိုင်ကမာဆယ်ကိုจွားတာလားဟောဒီဘက်ကလက်ပေါ်ထားတော့လေဗလတွေကိုจွားတာလားဆိုပြီးတော့ဖြစ်လာတယ်အဲ့ဒါမျိုးလုပ်ပြီးတော့နောက်ကနေပြီးတော့သင်ခေါ်ပြီးတော့တလန်လုံးလိုက်တာတွေရှိတယ်ဟုတ်လားဒါဖျားနေခဲ့တဲ့နေရာဘယ်နေရာလဲအဲ့ဒါကြောင့်ဒုသူရောစင်များဒီနိုင်ငံကိုလည်းပဲစောင့်ရှောက်ဖို့လိုပါတယ်ဒီနိုင်ငံဆိုတာလေရွာလေးတွေမြို့လေးတွေနဲ့တိဆောက်ထားတာဒီတပည့်ရွာတွတ်တက်ဖို့ဆိုရင်တပည့်ရွာမှာရှိတဲ့ဘုံကြီးနဲ့လူနဲ့အလုပ်လုပ်ဖို့လိုတယ်ဘယ်သူနဲ့ဘယ်သူလဲဘုံကြီးနဲ့လူနဲ့အလုပ်လုပ်ဖို့လိုတယ်အေးဘုံကြီးရန်အလုပ်လုပ်ရင်ရွာတွတ်တက်ဘုံကြီးရန်အလုပ်မလုပ်ရင်ရွာဆုတ်ယုတ်တယ်ဟုတ်တယ်မလားနောက်လူသားဖြစ်တဲ့ပုဂ္ဂိုလ်အမြင်ကျေဖို့လိုတယ်ဥစဉ်လဲတော်သားတော်တော်များများတော်ရွာမှာသွားကြည့်အမြင်ကျင်းတာမရှိဘူးလားအမြင်ကျင်းတာရှိတယ်ကိုရှိရှိဝေးဝေးလှုပ်ရမယ်လို့ဆိုရင်သိပ်ပြီးတော့မလှုပ်ချင်နမူနာအပြင်ဒါတော့ဒီမှာလမ်းကောင်းနေလို့ဥစဉ်တို့ရွာဘက်တည်းနဘေးရွာတွေမှာလမ်းခင်းကြတာရှိတယ်အဲ့ဒီလမ်းခင်းမှုရတဲ့လိုက်ပြီးတော့ညှိတယ်ဆိုရင်အမြင်ကျင်းတဲ့လူကနော်တပေလောက်ပါတာကိုဘုံကြီးရန်ထောင်လွတ်တယ်ကိုတော်တို့ကလမ်းတစ်လောက်ကောင်းမြင်နေတာကမြို့နေပြီးပြန်တော်မူရင်ရွာပြန်သေးဖို့အတွက်လားဒါမျိုးတွေပါတော့ဖြစ်တယ်ဟုတ်လားအမြင်ကျင်းတာတွေမရှိဘူးလားရှိပါတယ်ဘုသူတော်စင်များတပည့်ရောအမြင်ကျေဖို့လိုသလားမလိုဘူးလားဟုတ်ပါဘူးအဲမျက်လုံးကိုပြုနေအောင်ဖြူထားဖို့လိုတယ်ဟုတ်တယ်မဟုတ်လားအေးလောကကြီးကိုရှင်ကြည့်ဖို့လိုတယ်ဘယ်မှာဘလို့ဖြစ်နေတယ်ဘယ်မှာဘာတွေလုပ်နေတယ်လဲသူတို့ဘာရွာတွေဘာတိုးတက်တယ်လဲကိုယ်ရွာဘာလိုနေတယ်လဲဟုတ်လားစဉ်းစားဖို့မလိုဘူးလားဟုတ်ပါဘူးအဲ့ဒါမျိုးအမြင်ကျေသွားရင်တောနေနေမြို့နေနေအတူတူပဲကိုယ်စားကကဘာကြီးဆိုတာရွာကြီးဖြစ်သွားပြီဟုတ်တယ်မဟုတ်လားကဘာကြီးဆိုတာဘာကြီးဖြစ်သွားလဲရွာကြီးဖြစ်သွားတို့လည်းပဲကဘာရွာတွေကတရွာပဲဟုတ်တယ်မို့လားဘာလို့တရွာလဲလို့ပြောရင်ခုခေတ်ထဲမှာကွန်ပျူတာအင်းမေးအင်တာနက်စုံနေတာမရှိဘူးလားရှိပါဘူးတို့သူတို့စင်များအကြောင်းအရာတစ်ခုကိုဒီနန်းကထိုင်ပြီးတော့ကွန်ပျူတာအသုံးပြုပြီးတန်တင်ချလိုက်လို့ရှိရင်စက္ကန့်ပိုင်းတန်တန်ရောက်သွားတာမရှိဘူးလားရှိပါဘူးအမေရိကန်ပို့ကျင်လားအင်္ဂလန်ပို့ကျင်လားကိုယ့်ရဲ့မိတ်ဆွေဘယ်မှာရှိတယ်လဲရှိတယ်ဒီတန်းဖို့လို့မရဘူးလားအေးဒီဘာမှာခုဒီမှာမီးရလာပြီဆိုတော့နောက်တစ်ဆင့်တက်ရကွန်ပျူတာသင်တန်းနေရှိရဗာသင်တန်းရှိရကွန်ပျူတာသင်တန်းရှိရကွန်ပျူတာသုံးတဲ့လူငယ်တွေပေါ်လာဖို့လူတွေအဲ့ဒါကိုပဲဟာကွန်ပျူတာနဲ့ဒုရွာနဲ့ကတော့ဘာနဲ့ညာတဲ့တွေမလုံနဲ့ဟုတ်တယ်မဟုတ်လားလူငယ်ဖြစ်တဲ့ပုဂ္ဂိုလ်ကသေချာဖို့လုပ်ဖို့လူတွေဒီခေတ်ထဲမှာကွန်ပျူတာငကိုယ်တော့ကတော့10သိန်းလောက်ရှိတာအခုဇာက2သိန်းခွဲလောက်ဆိုရင်ကွန်ပျူတာလုပ်လို့ရနေပြီဟုတ်တယ်မဟုတ်လားအဲ3သိန်းခွဲလောက်ဆိုရင်ကြာကြာနာနာ program တွေအများကြီးနဲ့ထည့်ပြီးတော့သုံးလို့ရတယ်အဲဒါကြောင့်ကွန်ပျူတာသုံးတတ်အောင်နောက်တစ်ဆင့်ကြိုးစားဖို့လိုတယ်မရှိရင်ရှိအောင်လုပ်ဖို့မလိုဘူးလားလိုပါဘူးခင်ဗျာလိုတယ်အဲဒါကြောင့်အမြင်ကျေလေးလေးအဲ့ဒီလူမျိုးရှေ့ရောက်နေတယ်အမြင်မကျေလေးလေးကျွန်ဖြစ်နေတယ်ပြောကြည့်ပါဦးအမြင်မကျေလေးလေးကျွန်ဖြစ်နေဟုတ်တယ်မို့လားနမူနာအဖြစ်ကြည့်ရင်သို့သူတော်စင်များဒါဥစဉ်တို့ယူရတယ်လေတောင်သူလှုပ်သွားတာနော်တောင်သူလှုပ်တဲ့ပုဂ္ဂိုလ်နဲ့ဟိုပွဲစားလှုပ်တဲ့ပုဂ္ဂိုလ်ဘယ်သူကိုချမ်းသာလဲဟိုမရှင်းနည်းနည်းမှမကင်ဘူးဟုတ်တယ်မလားမကင်မဲနဲ့ဒီပစ္စည်းတွေနဲ့ချမ်းသာတာမရှိဘူးလားဟိုဒါသူ့သွားပြီးအပြစ်တင်လို့မရဘူးသူကအမြင်ကျေတာကိုဟုတ်တယ်မလားကို့မှာတော့အမြင်ကျင်းတဲ့ခါကျတော့ဟိုကဘလောက်ထွက်များမသိဘူးဟိုဟာတွေယူဒါတွေယူနဲ့အကုန်လှုပ်ထားတယ်ရေတင်တာကုန်နဲ့ဟာကကုန်နဲ့ထွက်မှာကဘလောက်ထွက်များမသိဘူးကျူပြီးတော့ဂုံနေတာတွေကအများကြီးနောက်နှစ်အတွက်မျိုးမချမ်းဘာမချမ်းအကုန်လုတ်တယ်ကိုကနေပြီးတော့မျိုးဝယ်ပြီးတော့ချပြီးဆိုတော့ဒီအချိန်ကျတော့ကျွန်တော်တို့မျိုးပါဘူးတိတန့်လေးလှုပ်ထားလို့ဘလူပြာညာပြာနဲ့နှစ်ဆလောက်တက်သွားတာမရှိဘူးလားအဲ့ဒါကိုရောင်းလုံးကထောက်ဝက်လောက်ဒါမျိုးတွေမရှိဘူးလားအဲ့ဒါဘောင်းဆိုမျက်လုံးမကျေတဲ့လူနဲ့ကျေတဲ့လူကွာသွားတာအဲ့ဒါကြောင့်တပည့်ရောဘာလို့ခုလို့လဲမျက်လုံးအကျေကြီးဟုတ်လားကြိထားဖို့လိုသလားမလိုဘူးလားအဲ့ဒီတိုင်းကျေပြီးတော့လုပ်ငန်းကိုအစစ်မြစ်မြစ်လုပ်ဖို့လိုတယ်အဲ့ဒါမှတို့သူတော်စင်များဆင်းရဲရင်သာသနာမတိုးတက်ပြောကြည့်ပါဦးဆင်းရဲရင်သာသနာမတိုးတက်သာသနာဆိုတာဘုန်းကြီးကကုမ္ပဏီထောင်လာတာမရှိဘူးလယ်ရေယာရီထွက်ပြီးတော့ကရောင်းကြိုက်ထုံးနေတာရှိလားမရှိဘူးတို့သူတော်စင်တို့ကိုမှီတီပြီးတော့ဒီသာသနာသည်ယက်တည်ထားဟုတ်တယ်မို့လားယက်တည်ထားဆိုဒီဘက်က၆ပန်းတာစနစ်မှန်လေးလေးသာသနာကတိုးတက်လေလူလာတဲ့ပစ္စည်းကိုလည်းအသုံးချတတ်လေလေပါတတ်တာလေသာသနာကတိုးတက်လေလေမလူတတ်ရင်လည်းအလကားမသုံးတတ်ရင်လည်းအလကားပြောကြည့်ပါမလူတတ်ရင်လည်းအလကားမသုံးတတ်ရင်လည်းအလကားအဲ့ဒါကြောင့်လောကမှာနေတဲ့ဒုသူရောစင်များကြီးပွားအောင်လို့လူတတ်အောင်လူရမင်းလူလာတဲ့ပစ္စည်းကိုစနစ်တကျသုံးပြီးတော့ဒီသာသနာတော်ကြီး
မကွယ်အောင်မပြောက်အောင်တို့ကစောင့်ရှောက်ဖို့မလိုဘူးလားဟင်အဲ့ဒီတိုင်ဖြစ်ဖို့လိုတယ်အဲ့ဒါလိုသာသနာတော်ကြီးကိုစောင့်ရှောက်မယ်ဆိုတော့သာသနာတော်နဲ့ထိုက်တန်သူဖြစ်ထားမှာပါတယ်လေသာသနာတော်နဲ့ထိုက်တန်သူဖြစ်မှာဗုဒ္ဓဘာသာလေးဖြစ်ယုံနဲ့ပြီးပါမလားပြီးပါဟင်ဗုဒ္ဓဘာသာလေးဖြစ်ယုံနဲ့တည်းမပြီးဘူးအဲ့ဒါကြောင့်ကိုကိုကိုွယ်တဲ့ဘာသာသာသနာရဲ့အဆုံးအမကိုကျက်ကျန်နာသိဖို့လိုတယ်ရောက်မို့ဒီ၅မျိုးလေးနည်းနည်းပါပါလေးပြောပြနော်ဗုဒ္ဓဒီမှာကြည့်လိုက်တော့ဗုဒ္ဓပါရဒုံလဘပြောကြည့်ပါဦးဗုဒ္ဓပါရဒုံလဘသကလုံးလေးသုံးလုံးပေါင်းတာကဗုဒ္ဓရေဥပ္ပါဒရေဒုံလဘရေဘယ်နှလုံးပေါင်းသုံးလုံးပေါင်းတာကဗုဒ္ဓကဖျားဥပ္ပါဒကဖြစ်ပေါ်တာဒုံလဘကရခဲ့တာဖျားပေါ်ဖို့ခဲရင်နေဗါတယ်လေဖျားပေါ်ဖို့ခဲရင်နေပြောကြည့်ပါဦးဗါတယ်လေဖျားပေါ်ဖို့ခဲရင်လေအေးဒီစကားလေးလည်းကြားဘူးကြလိမ့်မယ်ဟုတ်တယ်မဟုတ်လားမင်းဖျားပေါ်ဖို့ခဲရင်လေမင်းဖျားပေါ်ဖို့ခဲရင်လေပဲမင်းမလှဲ့ပြောနာကိုကူကူမမေးဘူးဟုတ်တယ်မဟုတ်လားဒီလိုကြုံခဲ့တဲ့သာသနာနဲ့တကယ်ထိုက်တန်သူကိုဖြစ်မဖြစ်စဉ်းစားဖို့လိုတယ်ဟုတ်တယ်မဟုတ်လားထိုက်တန်သူဆိုတာဗုဒ္ဓလို့ပြောလိုက်ရင်အဲ့ဒီဖျားကြောင့်ပြီးမှထိုက်တန်ဟုတ်တယ်မဟုတ်လားဗုဒ္ဓဖျားဆိုကိုကဖျားတွေမပြီးနဲ့ဖျားဆိုတာကအများသိအောင်ပြည့်ညတ်ထားတာမူရင်းကဗုဒ္ဓဗုဒ္ဓဆိုတာသိတာဗုဒ္ဓဆိုတာဘာလို့တာသိတာဘာကိုသိတယ်လဲပြောရင်ဘာကိုသိသစ္စာ၄ပါးကိုသိတာဘာကိုသိသစ္စာ၄ပါးကိုသိသစ္စာ၄ပါးလို့ပြောလိုက်ရင်ဒီလောက်နဲ့မရက်နဲ့သစ္စာလို့ပြောတယ်ပါဠိစကားမြန်မာလူပြောရင်အမှန်တရားဘာတရားအမှန်တရားလောကမှာမပြောင်းလဲတဲ့အမှန်တရားကြီး၄မျိုးရှိတယ်ဘယ်နှမျိုး၄မျိုးရှိတယ်လူအလုံးဆင်းရဲတယ်မှန်သလားမမှန်ဘူးလားမှန်ပါဘူးလောကသားအလုံးဆင်းရဲတယ်မှန်သလားမမှန်ဘူးလားမှန်ပါဘူးမှန်နေအဲ့ဒီဟာဒီအမှန်တရားဒီလိုဆင်းရဲကိုရနေခြင်းဒီတဏှာကြောင့်ပြောကြည့်ပါဦးဆင်းရဲကိုရနေခြင်းဒီတဏှာကြောင့်လိုချင်မှုတမတ်မှုတောင်းတမှုဒီ attachment ရှိနေတဲ့အတွက်ကြောင့်မို့ဒီဘက်ကဒုက္ခဖြစ်တာတဲ့အဲ့ဒီအဆိုးကိုလက်ခံလားလက်မခံဘူးလားမှန်ပါဘူးတို့သူတော်စင်များလိုချင်မှုဘလောက်တောင်းကျမ်းနေဆိုတော့ကိုယ့်ကိုယ်ကိုမေးဟုတ်တယ်မို့လားဘယ်တော့မှပြည့်တယ်မရှိဘူး။နော်အဝိဇ္ဇာတွေခုဝယ်ဝတ်တာမရှိဘူးလား။ရှိပါဘူး။မလိုချင်တော့ဘူးလို့ပြောတာရှိလား။ရှိပါဘူး။လိုတော့မယ်။ရှိလေလိုတော့မယ်။ဟုတ်တယ်မို့လား။လက်ကောက်တို့လက်ဒီကအဆွဲချိုးတို့ဆွဲထားတာမရှိဘူးလား။ရှိပါဘူး။မရှိလို့မဟုတ်တော့ကလက်ထဲနော်ရှိနေတကွင်းရှိနေရင်ဘယ်နှကွင်းရသည်။နှစ်ကွင်းမှာနှစ်ကွင်းရှိတဲ့လူကသေတာသွားတယ်။မပြည့်လိုက်ဘူး။ဟုတ်တယ်မို့လား။ပြည့်လား။မပြေဘူးဘာလို့မဆုံးမပြေဘူးလူတွေမဟုတ်ဘုန်းကြီးလည်းအဲ့ဒီတိုင်းဟုတ်လားဘုန်းကြီးလည်းအတူတူပဲအဲ့ဒီဘုန်းကြီးကြောင်းသွားပြီတက်နိုင်တဲ့များတော့လူနေတာပဲရှင်မယားအာလုံးပြည့်စုံပြီလားဖေရဆိုဟိုဟာလေးတော့လူသေးတယ်ဟိုဟာလေးရသွားတော့ဟိုဟာလေးတော့လူသေးတယ်ဟိုဟာလေးတော့လူသေးတယ်တစ်မျိုးပြီးတစ်မျိုးဖြစ်တာမရှိဘူးလားသိကြတယ်တဏှာလောဘရှိနေရင်ဒုက္ခမလွတ်ဘူးတဲ့ပြောကြည့်ပါဦးတဏှာလောဘရှိရင်ဒုက္ခမလွတ်ဘူးလူလည်းမလို့ဘုံကြီးလည်းမလို့ဟုတ်တယ်မို့လားအေးအဲ့ဒါကိုသဘောပေါက်ဖះပြောတာဘလောက်မှန်တယ်ဆိုတာတဖြည်းဖြည်းလေးနဲ့စဉ်းစားကြည့်ဟုတ်တယ်မို့လားအဲ့လိုဆိုတော့ဒုသူတော်စင်များဒုက္ခမတွေ့ခြင်းဘာကိုပယ်ရတဏှာကိုပယ်လိုက်ရင်ဘာမှမရှိတော့ဟုတ်တယ်မို့လားအေးတဏှာကိုပယ်ထားရင်ဒုက္ခတော့တင့်မငြိမ်းဘူးလားမငြိမ်းပါဘူးဒါရှင်များစာရနဲ့တူပါတယ်ဗျာတကယ်ငြိမ်းတာရောဟုတ်ရလားငြိမ်းတယ်ခုဦးဇင်းတို့ဘုံကြီးဘဝမရှိဘူးလားရှိပါဘူးကဲဘုန်းကြီးဘုရားဆိုတော့အိမ်အောင်ပြုထားတာရှိလားရှိပါဘူးအတော်အသင့်ပယ်ထားလို့ဟောဇနီးမယားမရှိတော့သာသမီရှိသေးလားရှိပါဘူးတို့သူတော်စင်များကဇနီးမယားရှိတယ်လင်းယောက်ျားရှိတယ်အဲ့လိုဆိုတော့လှုပ်ပေးခြင်းပေးခြင်းမပေးခြင်းပေးခြင်းဘာလို့ရလှုပ်ရတယ်ဟုတ်တယ်မို့လားသာသမီရဟောဒီနှစ်ယောက်ပေါင်းဆက်ထားတော့သာသမီမွေးလာတာမရှိဘူးလားရှိပါဘူးသာသမီမွေးထားပြီးလမ်းပြထားလို့ရမလားမရဘူးမရှာခြင်းလဲရှာမကြွေးခြင်းလဲကြွေးမဆင်ခြင်းလဲဆင်ဟုတ်တယ်မို့လားအဲ့ဒါကိုရှာတဲ့ဒုက္ခကလည်းတပြည့်ပြည့်နဲ့တက်လာတာမရှိဘူးလားအဲ့ဒါနဲ့တင်ဟောငါကစီးပွားရေးကသူမြန်နေတော့ဝိဇ္ဇာနေကြတယ်ဟာငါဇနီးမယားကဝိဇ္ဇာမရှိဘူးမရှိရင်တော့ရှိအောင်လုပ်အောင်ပါတရားရမတရားရငါလာမပြောနဲ့သားစရာမရှိရှိအောင်လုပ်အောင်ပါဆင်စရာမရှိရှိအောင်ဆင်ပါပဲတရားရမတရားရငါလာမပြောနဲ့ဘာတွေပါလားအကုသိုလ်တွေပါလာတယ်။ဘာတွေပါလာ။အဲ့လိုဆိုတော့ဟောဥစဉ်တို့မှာအဲ့ဒီပြဿနာရှိလား။မရှိဘူး။အဲ့ကြောင့်မို့ဒုက္ခကရှားလေများလေပြောကြည့်ပါဦး။ဘာလဲလဲ။မ
အဲဒါကြောင့်ဒုသူရစင်များဒုက္ခရောခြင်းရင်တက်မှတ်မှုလျှော့ရမယ်ရွတ်ကြည့်ပါဘာလဲလဲဒုက္ခရောခြင်းရင်တက်မှတ်မှုလျှော့ရတက်မှတ်မှုများနေလေဒုက္ခကလည်းများလေတက်မှတ်မှုလုံးဝမရှိတော့ရင်အဲဒါဒုက္ခချုပ်ငြိမ်းတာကိုနိရောဓသစ္စာတဲ့ဘာသစ္စာနိရောဓသစ္စာလူကျင်မှုတွေချုပ်ငြိမ်းသွားတဲ့အတွက်ကြောင့်မို့ဒုက္ခတွေလည်းငြိမ်းသွားတယ်ဟုတ်တယ်မို့လားအဲ့လိုငြိမ်းတာကလည်းအချောင်မရဘူးတဲ့မက္ကသစ္စာနဲ့ကျင့်သုံးရမှာတဲ့ဘာနဲ့ကျင့်သုံးရမက္ကဆိုတာလံသစ္စာဆိုတာအမှန်လမ်းမှန်ပေါ်လျှောက်ရမယ်တဲ့ဘယ်ပေါ်လျှောက်ရမယ်လမ်းမှန်လျှောက်ဆိုတာတမ္မာဒိဋ္ဌိကစတမ္မာဒိဋ္ဌိဆိုတာ right to understand and right to view ကိုပြောတာအမြင်မှန်တာကစရမယ်တဲ့ဒါကစအမြင်မှန်တာကစရအမြင်မှန်တာကနေစရင်အတွေးတွေမှန်လာတယ်အပြောတွေမှန်လာတယ်အလုပ်တွေမှန်လာတယ်အသက်မွေးမှုတွေမှန်လာတယ်ဟုတ်တယ်မို့လားမှန်တာတွေအများကြီးဖြစ်တယ်ဖရာရဲ့ဉာဏ်တော်ကိုပြောတာအမြင်မမှန်ရင်တန်းစီပြီးအကုန်မှားသွားဟုတ်တယ်မို့လားအဲ့ဒီလမ်းစဉ်တိုင်းမဂ္ဂင်၈ပါးဆိုတာတကယ်တမ်းကသီလသမာဓိပညာပြောကြည့်ပါသီလသမာဓိပညာခုနပြောတဲ့ဝိသုဒ္ဓိ9ပါးဆိုတာလေသီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိဆိုတာလေသီလသမာဓိပညာသာသနာတော်ရဲ့အနှစ်ချုပ်ဆိုတာလေသီလသမာဓိပညာအဲ့လိုဆိုတော့ဒုသူရစင်မြာဘုရားဘာသာနဲ့တကယ်တွေ့ချိုးနှက်ပြီလားထိုက်တန်ပြီလားကိုယ့်ကိုယ်ကိုမေးသီလရှိရင်ထိုက်တန်တယ်ပြောကြည့်ပါဦးသီလရှိရင်ထိုက်တန်ပြောကြည့်ပါဦးဗါတယ်လေသီလရှိရင်ထိုက်တန်သီလမဲ့နေရင်ဒုသူရစင်မြာသာသနာတော်ကြီးနဲ့မထိုက်တန်သေးဘူးဟုတ်တယ်မလားနောက်သမာဓိစိတ်ငြိမ်နေရင်ထိုက်တန်တယ်ဗါတယ်လေစိတ်ငြိမ်နေရင်ထိုက်တန်တယ်နောက်တစ်ခုကပညာပညာကတာမန်ပညာမဟုတ်ဘူးပညာကနှစ်မျိုးရှိတယ် worldly education နဲ့ transcendental education ဆိုလောကီပညာလောကုတ္တရာပညာပြောကြည့်ပါလောကီပညာလောကုတ္တရာပညာလောကီပညာဆိုတာကခု state ကျောင်းတွေ university college တို့ကိုတက်တာမရှိဘူးလားအဲ့ဒါဒီ worldly education လောက်ကင်စားတော့တဲ့အောင်သင်ရတာပြောကြည့်ပါလောက်ကင်စားတော့တဲ့အောင်သင်ရတာဒါပေမဲ့ဘဝအစဉ်တန်စိတ်သက်တဲ့အစဉ်တန်မြင့်မှုဆိုရင်လောကုတ္တရာပညာပါမှဘာပညာလောကုတ္တရာပညာပါမှလုပ်ငန်းတစ်ခုကိုရှင်ပြီးတော့လုပ်ကြတယ်ကိုကဇွတ်ရခြင်းဇွတ်ရခြင်းတော့တစ်ဖက်သားကိုဇွတ်အောက်ကိုကျန်နေခဲ့အောင်လုပ်တယ်အဲ့ဒါဆိုရင်တရားရလားမတရားဘူးအဲ့ဒါမျိုးတရားမတရားကြတော့ဘာသာရေးကတင်ပေးတာဘယ်ကတင်ပေးတာဘာသာရေးကတင်ပေးမင်းဒီလိုမလုပ်နဲ့အကုသို့အကုသို့ဆိုရင်ဒီတိုင်းမပြီးဘူးအကုသို့အကျိုးခံစားရအကုသို့အကျိုးရဲ့ဆိုးကျိုးတွေဒုက္ကဋိဘဝမှာသွားဆုံးဟုတ်တယ်မလားအဲ့လောက်ဒီဘက်ကသင်ပေးတာရှိတယ်လုပ်ငန်းလေးတွေတခုအများတရားရောက်ကနေကဲပစ္စည်းလေးတခုကုန်းကငင်ကမနေတယ်မနိုင်မနှင်းဖြစ်နေတယ်ဆွဲပြီးတော့တင်ပြီးခေါင်းပေါ်ထိတင်ပေးလိုက်တယ်ဘာသာရေးရှုတော့ငါကြည့်ကြည့်ရင်ဒါဒီကုသို့ပဲဟုတ်တယ်မလားသူတို့ဘာကိုကုညီလေးရတဲ့ကုသို့ပြောကြည့်ပါသူတို့ဘာကိုကုညီလေးရတဲ့ကုသို့ငွေမကုန်မင်းနဲ့ကုသိုလ်ရသလားမရဘူးရအဲ့ဒီကုသိုလ်လေးကြောင့်နောက်ဆုံးအဆုံးကျတော့သုကတိဘဝသွားနိုင်တယ်ဘယ်သွားနိုင်သုကတိဘဝသွားနိုင်အဲ့ဒါကြောင့်ဗုဒ္ဓဘာသာမှာကနှစ်ချုပ်ဆိုတာသီလသမာဓိပညာပြောကြည့်ပါဦးပါတယ်လေသီလသမာဓိပညာအဲ့ဒီတရားတွေနဲ့ဒုသူရစင်တို့ပြည့်စုံနေရင်ဒါဗုဒ္ဓဘာသာနဲ့တွေ့ကြိုးနဲ့တယ်တနည်းအားဖြင့်ပြောရင်ဗုဒ္ဓဘာသာနဲ့ထိုက်တန်တဲ့ပုဂ္ဂိုလ်တဲ့။ဘာလို့တဲ့ပုဂ္ဂိုလ်။အေးထိုက်တန်တဲ့ပုဂ္ဂိုလ်အဲ့ဒါမျိုးသီလသမာဓိပညာမရှိရင်မထိုက်တန်သေးဘူးတဲ့။ဒီနေရာမှာကိုဖျားလို့ပြောလိုက်ရင်လည်းဖျားသမိုင်းလေးတော့သိဖို့မလိုဘူးလား။မှန်ပါဗျာ။တို့သူတော်စင်များဖျားသမိုင်းသိတယ်မို့လား။သိတယ်မို့လား။မှန်ပါဗျာ။အေးသိရမယ်နော်။ဒီဘက်ကအခုကဲဦးဇင်းတို့ရဲ့ဖျားနာမည်3မျိုးရ။နာမည်ဘယ်နှမျိုး။လူနာမည်သိတ္တထ။လူနာမည်ဘယ်သူလဲ။သိတ္တထ။မျိုးနွယ်နာမည်ဂေါတမမျိုးနွယ်ကဂေါတမဘုံပြုတဲ့နာမည်ကဗုဒ္ဓဘုံပြုတဲ့နာမည်ကဗုဒ္ဓလူနာမည်သိက္ခာမျိုးနွယ်နာမည်ဗုဒ္ဓဘုံပြုတဲ့နာမည်ဗုဒ္ဓဘာကိုဘုံပြုတယ်လဲဆိုတော့သူကိုယ်တိုင်သစ္စာ၄ပါးကိုထိုးထွင်းပြီးသိလို့ဦးဇင်းတို့ကဖျားလို့ဘုံပြုမှဲ့တာဟုတ်တယ်မို့လားအဲ့ဒါဒီဘုံပြုတဲ့နာမည်အဲ့လို့ဆိုတော့သူ့ရဲ့နောက်ခံတမိုင်းကြောင်းလေးသိဖို့လိုတယ်ပေါ့အဖေနာမည်ဘယ်သူလဲလဲသုတ်တော်ရဏအမေနာမည်အဖေမညီကိုမောင်နှမဘယ်နှယောက်ရှိလဲဟုတ်လားဒါကြဟဲဟဲဖြစ်သွားပြီဟုတ်လားတို့သူတော်သမီးလေးလာဖို့လိုသလားမလိုလားဘာလို့လဲပြောရင်ကိုကဗုဒ္ဓဘာသာဆိုတော့တော်တင့်သိထားဖို့လိုတယ်ဟုတ်တယ်မလားအေးဒီဘက်ကအဖေဘက်ကကြည့်ရင်သုတ်တော်ရဏမင်းကြီးမှာ9ယောက်ရှိတယ်ဘယ်နှယောက်ရှိ9ယောက်ရှိတယ်ယောက်ျားလေး9ယောက်
မိန်းကလေး2ယောက်ပြောကြည့်ပါယောက်ျားလေး5ယောက်မိန်းကလေး2ယောက်ယောက်ျားလေး5ယောက်ကသုဒ္ဓေါဒနာအမိဒေါဒနာဘယ်နှယောက်ရ2ပြောကြည့်ပါသုဒ္ဓေါဒနာအမိဒေါဒနာဒေါဒေါဒနာဘယ်နှယောက်ရ3နောက်တစ်ယောက်ထက်သက်ဂောဒနာဘယ်နှယောက်ရ4ပြောကြည့်ပါသုဒ္ဓေါဒနာအမိဒေါဒနာဒေါဒေါဒနာသက်ဂောဒနာနောက်တစ်ယောက်ကသုတ်ဂောဒနာဘယ်သူလဲလဲသုတ်ဂောဒနာဘယ်နှယောက်ကဲပြောကြည့်ပါသုဒ္ဓေါဒနာမိဒေါဒနာဂောဒနာသက်ဂောဒနာဘယ်သူလဲလဲသုတ်ဂောဒနာเอ้ตกโกฏนะด่าตองอมยาวายเปียวได้ล่ะไอ้เหยาะเองอกုံเปี่ยวตองบ่ถูกต้องบ่ล่ะเอ้อะล่ะจังเตี้ยๆช้าๆมัดทาบ่มะรู้ล่ะตุฎโดฏนะอมิโดฏนะโดโดฏนะตะโกฏนะตุฎโกฏนะบะเนี่ยว5อย่างเม้งกะลีก็2อย่างป่ะเด้อมิตรเทวีเด้อรู้ได้แหละอมิตรเทวีအငယ်ဆုံးလေးကပါဠိတာဒေဝီပါတယ်လေပါဠိတာဒေဝီအဲ့ဒါဒီသုဒ္ဓရဏမင်းကြီးရဲ့ညီကိုမောင်နှမတာနော်သူ့ရဲ့ညီကိုမောင်နှမတွေနောက်ဖရာရဲ့ဖရာလောင်းရဲ့အမေကဘယ်သူလဲလဲမေရောမာယာမေရောမာယာဘက်ကအမျိုးတွေကိုလည်းတို့ကသိထားဖို့လိုတယ်ဟုတ်တယ်မလားသူ့ဘက်ကအမျိုးကြတော့9ယောက်ရှိတယ်ဘယ်နှယောက်ရှိယောက်ျားလေးက2ယောက်မိန်းကလေးက3ယောက်ပြောကြည့်ပါဦးယောက်ျားလေးက2ယောက်မိန်းကလေးက3ယောက်ယောက်ျားလေး2ယောက်ကသုဘဗုဒ္ဓဘာလို့လဲလဲသုဘဗုဒ္ဓနောက်တစ်ယောက်ကဒန္ဒပါဏိဘာလဲလဲဒန္ဒပါဏိဘယ်နှယောက်ပြောကြည့်ပါသုဘဗုဒ္ဓဒန္ဒပါဏိဘယ်နှယောက်နောက်မိန်းကလေးက3ယောက်အဲ့ဒီထဲမှာအကြီးဆုံးကမဟာမာယာဒေဝီပြောကြည့်ပါမဟာမာယာဒေဝီနောက်တစ်ယောက်ကဂေါတမီဒေဝီပါတယ်လေဂေါတမဒေဝီမလုတ်လိုက်နဲ့နော်ဂေါတမီဒေဝီဘယ်သူလဲလေဂေါတမီဒေဝီဘယ်နှယောက်ရကဲအငယ်ဆုံးကကင်စနာဒေဝီပါဒေဝီကင်စနာဒေဝီပေါင်းရင်ဘယ်နှယောက်ကဲပြောကြည့်ပါမလုံနဲ့သုဒ္ဓေါရဏကမလုံလိုက်နဲ့ဒီဘက်ကအမေဘက်ရောက်သွားပြီအမေဘက်ရောက်သွားပြီဟုတ်လားအဲ့ဘသူတွေလဲပြောရင်သုဘဗုဒ္ဓဒန္ဒပါဏိမဟာမာယာဒေဝီဘောတမီဒေဝီကင်စနာဒေဝီသိထားဖို့လိုတယ်ဟုတ်တယ်မို့လားအဲ့ဒီထဲမှာစိတ်ဝင်စားစရာကောင်းတာကသုဒ္ဓေါရဏမင်းကြီးကဒီဘက်ကမာမာယာဒေဝီဘက်ကနှစ်ယောက်နဲ့အိမ်အောင်ကြတယ်နော်သုဒ္ဓေါရဏမင်းကြီးနဲ့မာမာယာဒေဝီအိမ်အောင်ကြတယ်ဒီဘက်ကသုဒ္ဓေါရဏမင်းကြီးနဲ့ဂေါတမီဒေဝီအိမ်အောင်ကြတယ်ဘယ်နှစ်ယောက်နဲ့ကြနှစ်ယောက်နဲ့အိမ်အောင်ကြပြီးတော့သုဒ္ဓေါရဏမင်းကြီးနဲ့မဟာမာယာဒေဝီတို့ပေါင်းဖက်လို့မွေးဖွားတာကသားတစ်ယောက်အဲ့ဒါကဘယ်လိုလဲသိတ္တထမင်းသားသုဒ္ဓေါရဏမင်းကြီးနဲ့ဂေါတမီဒေဝီတို့နော်ပေါင်းဖက်လို့မွေးဖွားတာကသာသမီ2ယောက်သာသမီဘယ်နှယောက်2ယောက်အဲ့ဒါကနန္ဒမင်းသားနဲ့ဇနဗရကလျာဏီပြောကြည့်ပါနန္ဒမင်းသားနဲ့ဇနဗရကလျာဏီအဲ့လိုဆိုတော့နန္ဒမင်းသားနဲ့ဒီဘက်ကသိတ္တထမင်းသားသည်အဖေတူအမေကွဲဟုတ်တယ်မို့လားဇနဗရကလျာဏီနဲ့ဒီဘက်ကသိဒ္ဓထမင်းသားကလည်းအဖေတူအမေကွဲအဲ့ဒါကြောင့်မို့ရုပ်ချင်းသူ့ရဲ့ညီကိုမောင်နှမတွေထဲမှာဖယားနဲ့ရုပ်အတူဆုံးသည်နန္ဒမင်းသားတဲ့ဘယ်မင်းသားနန္ဒမင်းသားဖယားကလည်းအရက်ကအမြင့်ကြီးနန္ဒမင်းသားကလည်းအမြင့်ကြီးလက်နှစ်သက်ပဲနှိမ့်နေဘယ်နှစ်သက်လက်နှစ်သက်ပဲနှိမ့်တာဖြစ်တော့အဲ့ဒါနန္ဒမင်းသားကလည်းနောက်ပိုင်းသင်္ကန်းဝက်လာဝိလာလို့အဝေးကနေကြွလာရင်ဒီဘက်ကညင်ရတဲ့ပုံကိုယ်တွေကဘယ်သူလို့ထင်လဲဖျားကြွလာတယ်လို့ထင်တယ်အဲ့လောက်ဒီအရက်မောင်းရောမျက်နှာအနေထားရောတော့ပြီးတော့တူကြတယ်အဲ့ဒါဒါသူတို့ရဲ့
နောက်ခံသမိုင်းလေးအချင်းချုပ်လေးနည်းနည်းပါးပါးပြောပြတာဟုတ်လားအဲ့ဒါနဲ့ရင်တို့ဖရာလောင်သိတဲ့ထားကိုမွေးခဲ့တယ်မွေးပြီးတော့၅ရက်မြောက်ဘယ်နှရက်မြောက်၅ရက်မြောက်မှာဘေးရင်ပုံနာပညာရှင်တွေကိုခေါ်တယ်၈ရောက်ခေါ်တယ်ဘယ်နှရောက်ခေါ်၈ရောက်အဲ့ဒီ၈ရောက်ထဲက9ရောက်ကစကားနှစ်ခွန်းပြောတယ်ဘယ်နှရောက်က9ရောက်ကဧရင်ဆရာ9ယောက်ကစကားနှခွန်းပြောတယ်လူဘဝနဲ့နေရင်ဘာဖြစ်မှာသစ္စာဝရီမင်းဖြစ်မှာတကယ်လို့များတောထွက်သွားရင်ဖရာဖြစ်မယ်ဘယ်နှယောက်ကဟော9ယောက်ကဟောတယ်တယောက်ကျန်နေတယ်အဲ့ဒါဒီကွန်တင်ညပုံနာဘယ်ပုံနာကွန်တင်ညပုံနာသူကတော့လက်ညှိုးတစ်ချောင်းနဲ့ပဲထောင်ပြီးတော့ပြောတယ်ဘာဖြစ်မှာလဲဖရာစင်စစ်ဧကံဖြစ်လိမ့်မယ်ဆိုဘေးရင်ဟောပွဲလဲပြီးကျူပြီးတော့ဥရဝေလာတော့တောထွက်သွားတယ်။အဲ့ဒါကိုပင်စဝကိ၅ပါးအဲ့ဒီထဲမှာခေါင်းဆောင်ကဘာလို့လဲ။ကွန်တင်ညာပင်စဝကိ၅ပါးနာမည်သိတယ်မို့လား။ဘာလို့တွေလဲပြောရင်ကွန်တင်ညာဝက်ပါဗတ္တိယမဟာနံအတ္တသိအငယ်ဆုံးကအတ္တသိဟုတ်တယ်မို့လား။အဲ့ဒီ၅ယောက်တည်းကဘေးရင်ဟောတဲ့လူကတယောက်ပဲပါတာ။ကျန်တာကသူကစီယုံလို့ပါပြီးတောထွက်သွားကြတာဟုတ်လားနော်အဲ့ဒီမှာကွန်တင်ညာပုံလာမပါဘူးလားအဲ့ဒါဘေးရင်ဟောပြီးတော့ခုနှစ်ရက်မြောက်သူ့မိခင်ဆုံးသွားတယ်ဘယ်နှစ်ရက်မြောက်ခုနှစ်ရက်မြောက်မှာမိခင်ဆုံးတော့ခုအင်တာနက်စာမျက်နှာတွေမှာတင်ထားတာရှိတယ်မင်းတို့ဖခင်ကတကယ်တမ်းကတော့အမေသက်တဲ့ပုဂ္ဂိုလ်ပါဘာသက်တဲ့ပုဂ္ဂိုလ်အမေသက်တဲ့ပုဂ္ဂိုလ်သူ့မွေးလို့ဘာဖြစ်ရလဲအမေသိရတယ်ဆိုပြီးတော့အဲ့ဒါအင်တာနက်မှာတင်တော့လူငယ်ဖြစ်တဲ့ပုဂ္ဂိုလ်ကကျက်ကျက်နာနာဘုရားဘာသာကိုမလေ့လာဘူးယင်အာဟုတ်သားပဲလို့ထင်သွားလိမ့်မယ်ဒုသူတော်စင်မြတ်အဲ့ဒါမျိုးမဟုတ်ဘူးဖျားလောင်းကိုဒီမွေးဖွားတဲ့မိခင်တိုင်းဒီမွေးဖွားပြီးဘယ်နှစ်ရက်ပဲနေ9ရက်ပဲဒီဖျားလောင်းရဲ့မိခင်ကလည်းအဲ့ဒီတိုင်းအဲ့ဒီရှိကဖျားတွေလည်းဒီတိုင်းပဲအဲ့ဒါဒီဖျားလောင်းမိပါတို့ရဲ့အမေတို့ရဲ့ဓမ္မတာပဲဘယ်နှစ်ရက်ပဲနေရလဲအဲ့ဒါကိုနားလဲထားမှာကိုဖျားကိုအပြစ်မတင်မှာနှမုတ်စင်ပြန်ပြီးတော့ဟုတ်သားပဲဆိုအပြစ်တင်သွားမှာနော်အဲ့ဒါနဲ့ရင်ခုဒီမှာကြည့်လိုက်တော့ခုနှစ်ရက်မှာဆုံးသွားတော့ဘယ်သူကနေပြုစုစောင့်ရှောက်ရတယ်လဲဆိုတော့မိတွေတော်ဂေါတမီကဒီကလေးကိုပြုစုစောင့်ရှောက်တယ်အဲ့ဒါမျိုးပြုစုစောင့်ရှောက်ဒီဘက်ကဖခင်ဖြစ်တဲ့သုတ္တရဏကဘုန်းကြီးဖျားမဖြစ်စေခြင်းဘာပဲဖြစ်စေခြင်းစကြဝဠာမင်းပဲဖြစ်စေရင်အဲ့ဒါမျိုးစကြဝဠာမင်းဖြစ်စေခြင်းတဲ့အတွက်ကြောင့်ဒီကလေးကိုအပျော်ရည်နဲ့ကြည့်တယ်ထားတယ်လတ်လပပါးတွေပျော်ဖို့ပါဖို့ရည်နဲ့ကြည့်အဲ့ဒါမျိုးတွေနဲ့ထားပြီးတော့ငငယ်ရွယ်ရွယ်နဲ့အိမ်အောင်ခြားထားပေးလိုက်ဘယ်နှစ်နှစ်အိမ်အောင်ကြ16နှစ်မှာအိမ်အောင်ကြဘယ်နှစ်နှစ်မှာ16နှစ်ဘယ်သူနဲ့အိမ်အောင်ကြရတော်ရရာနဲ့အိမ်အောင်ကြတယ်ရတော်ရရာမှာညီကိုမောင်နှမဘယ်နှစ်ယောက်ရှိ2ယောက်ရှိတယ်သူကရတော်ရရာကအကြီးဟိုအငယ်ကဘယ်လိုလဲဒေဝရံဘယ်နှစ်ယောက်အမေဖေတွေသိတယ်မို့လားအဖေဘယ်သူလဲသုဘဟုတ်တာအမေဘယ်သူလဲအမိတ်တာဒေဝီခုနကတော့ကသုဒ္ဓရဏမင်းကြီးရဲ့ညီမနဲ့အိမ်အောင်ကြဟုတ်တယ်မို့လားသူတို့က2ယောက်နဲ့အဲ့လိုဆိုသူတို့အိမ်ကတော့ထူးခြားတဲ့အိမ်ပေါ့သုဘဗုဒ္ဓမြေမျိုးခံရတယ်နောက်တစ်ယောက်ဘယ်သူမျိုးကသုဘဗုဒ္ဓကိုမြေမျိုးတယ်နောက်တစ်ယောက်ကဒီဝရက်ကိုလည်းမြည်မြူတယ်တအိမ်နဲ့နဲ့ဘယ်နှစ်ယောက်အေးမကောင်းတာတော့ဖြစ်တယ်ဟုတ်တယ်မို့လားအဲဒါကြောင့်တက်နဲ့နဲ့မြဖျားနဲ့အမျိုးဘလောက်တော့ကိုကိုယ်တိုင်မကောင်းတာလို့ရင်ရှိကမျိုးပြသွားတာမရှိဘူးလားအဲဒါကြောင့်တို့လည်းပဲဖျားသာသနာနဲ့ဘလောက်တွေ့ကျိုးနှံ့အောင်နေမှဟုတ်တယ်မို့လားပေါ်ပေါ်လေးနေတယ်ဘာမှခံစားချက်မရှိဘဲနဲ့နေတယ်သီလမရှိတမာရီမရှိပညာမရှိဘဲနဲ့နေတယ်တွေ့ကျိုးမနှံ့ဟုတ်တယ်မို့လားเออไอ้อะไรจังกูဒီมาជីကြည့်လိုက်16နှစ်နဲ့အိမ်အောင်ကြတာခုနဝင်လာတော့เนาะစာရန်တွေ့ခဲ့တယ်ကိုထက်တန်းကြောင်းလို့ဒီมาပါတော့ဒီနားမှာအင်္ဂလိပ်စာရေးတာလေးကိုမှတ်သားထားဖို့လိုတယ်ပေါ့เนาะအင်္ဂလိပ်စာရေးတဲ့နေရာမှာသို့သူတော်စင်များခုဒီมาဖျားလောင်းအိမ်အောင်ကြတာအသက်ဘလောက်မှာလဲ16နှစ်မှာအိမ်အောင်ကြတယ်ဆိုတဲ့အခါကျတော့ဒီဝတ်ကြံမျိုးကို Prince သိတဲ့ထား Married to Do Princess ရတော်ရာ at the age of 16ဆိုပြီးတော့active voice နဲ့သွားပြီးတော့မရေးရ active voice နဲ့သွားရေးလိုက်ရင်ဘယ်သူကိုဦးစားပေးထားလဲ subject ကိုဦးစားပေးတာဘာကိုဦးစားပေး subject ကိုဦးစားပေးတာကတ္တာကိုဦးစားပေးရင်
ကတ္တရဲ့ပြုလုပ်လို့တဲ့သဏ္ဍာန်ကြောင့်လုပ်တယ်လို့အဓိပ္ပာယ်ထွက်သွားတယ်အဲ့ဒါဆိုရင်16နှစ်အရွယ်နဲ့ကာမဂုဏ်တောင်းကျမ်းတယ်လို့ဖြစ်မသွားဘူးလားအဲ့ဒါကြောင့်ဒီဝကြမျိုးကိုရေးတဲ့ခါကျတော့ active voice နဲ့မရေးဘဲနဲ့ passive voice နဲ့ထားရေးရ passive voice နဲ့ princess သိတဲ့ထား was merited to princess ရတော်ရအသည့် age on 16အဲ့ဒီတိုင်ရေးပြီးမှသူ့ရဲ့အထက်ကပုံကိုတူးဦးကနေစီစဉ်ပြီးလို့အိမ်အောင်ကြသွားတယ်လို့အဓိပ္ပာယ်ထွက်မသွားဘူးလားထွက်သွားတယ်အဲ့ဒါမှဗုဒ္ဓဘာသာနဲ့ kait ညီမယ်နှုတ်ဆိုရင်ဟာတို့ဖျားလောင်းတော်16နှစ်အိမ်အောင်ပြုသေးတာတို့လဲဗုဒ္ဓဘာသာဝင်ဆိုတော့16နှစ်တော့စောင့်နေလို့မဖြစ်ဘူးဆိုပြီးတော့မဟုတ်တာကအတူခိုးတော်မှာလို့ရတယ်ဟုတ်တယ်မဟုတ်လားဟိုကအဲ့ဒီတိုင်အစီအစဉ်တွေရှိတယ်ဆိုတာနားလဲဖို့ရည်ကြည်သလားမကြည်ဘူးလားအေးတို့သူတို့စင်များတို့နိုင်ငံမှာအိမ်အောင်ကြစောတဲ့တွေကတော့နော်ဘယ်ဘက်မှောက်ဆိုလာဟုဘက်ကတော်တော်စောတာလေနော်လာဟုမှာတို့သူတို့စင်များ12နှစ်တည်းအိမ်အောင်ကြတယ်73နှစ်တည်းအိမ်အောင်ကြတယ်သာသမီနဲ့မိဘနဲ့ကိုကြားလာတော့သိပြီးတော့ဘဇူကဗာမန်းကိုမသိအောင်အဲ့ဒါမျိုးဖြစ်လာတယ်ဟုတ်လားနော်နောက်ကသာသမီကထော်ထော်ကြံ့ကြံ့ဖြစ်လာလို့ကြည့်အမေနဲ့ကအဲ့ဒါညီမတွေလိုဖြစ်သွားတယ်နော်အဲ့ဒါမျိုးဖြစ်ပြီးတော့အဲ့ဒီနေရာဒေသမှာအစိုးကြီးအိမ်အောင်ကြတာရှိတယ်တောင်တန်းတွေလှက်ပတ်သွားဘုဒ္ဓတရားရတယ်အများကြီးနော်နေရာဒေသတွေမှာသွားပြီးတော့ကြည့်ကဲခုဒီမှာကြည့်ရင်16နှစ်အိမ်အောင်ကြ73နှစ်ဌီနန်းစည်းစိမ်ခံစားတယ်ဘယ်နှစ်73နှစ်16 73ပေါင်းဘယ်လောက်ရ29မှာနမိတ်ကြီးဘယ်နှပါးထင်လေးပါးတင်ဘာတွေတင်လဲသူတွေတန်းပြီးတော့လေးပါးလုံးထင်သွားတာမို့လေးလတစ်ချိန်တစ်မျိုးထင်ပြောကြည့်ပါဦးလေးလတစ်ချိန်တစ်မျိုးထင်အဲ့ဒါအခုပထမလေးလထင်တာကသူ့အိုထင်တယ်နောက်လေးလမှာသူနာအဲ့ဒါမျိုးတွေတွေ့လျက်ရတဲ့ဖရာလောင်းစက်သိန်းတွေထပြီးတောထွက်ခြင်းနဲ့ခန္ဓာတွေဖြစ်သွားတာမရှိဘူးလားအဲ့ဒါကိုအင်တာနက်ဆာမျက်နှာမှာအခုတင်ထားတာတွေရှိတယ်မင်းတို့ကိုးကွယ်နေတဲ့ဂေါရမဘုရားဆိုတာအသိဉာဏ်တော်တော်နေတာပဲတို့ကတော့ကလေးကလေးကအိုမြန်းနာမြန်းသိမြန်းသိတယ်မင်းတို့ဘုရားလောင်းကဘယ်လောက်မှသိတယ်29နှစ်ရောက်မှဘယ်လောက်ရောက်မှ29နှစ်တော်တော်ညံ့တဲ့ဘုရားလောင်းပဲဆိုပြီးတော့အဲ့ဒါအပြစ်တင်တို့သူတို့စင်များဥစဉ်တို့တွေ့မြင်တဲ့သူအိုသူနာသူသိနေဖုရားကမြင်တဲ့သူ့ကိုသူနာသူတည်တူရဲ့လားမတူပါဘူးမတူတာကကြည့်သူမတူတာဘာမကြည့်သူမတူတာပြောကြည့်ပါဦးကြည့်သူမတူတာကဲတို့သူတော်စင်များခုသူ့ကိုမြင်မှုတယ်မို့လားမတူပါဘူးသူနာရောမတူပါဘူးသူတည်ရောမတူပါဘူးကဲယဟန်ရောမတူပါဘူးကဲသီလရှင်ဝိရှင်နဲ့စိတ်ဘယ်လောက်ပေါက်တယ်လဲဟုတ်တယ်မို့လားဒီဘက်ကဒကာကြီးတွေကြည့်ရင်လည်းဘုန်းကြီးဝိရှင်နဲ့စိတ်ဘယ်လောက်ပေါက်တယ်လဲစဉ်းစားကြည့်ပေါက်ရလားပေါက်ရလားမပေါက်ဘူးတို့ကသူ့အိုမြင်လဲတုတ်တုတ်မှမလှုပ်ဟုတ်တယ်မလားသူ့အိုမြင်လဲမလှုပ်ဘူးသူ့နာမြင်လဲတုတ်တုတ်မှမလှုပ်တာသူ့သေးမြင်ဒါတော့သူကနင်းနေလေးတုန်လှုပ်တာရှိသူတစ်ပါးကမျက်ရည်တွေကြာပြီးငိုတော့ကိုယ်ကလည်းစိတ်မကောင်းဘူးအဲ့ဒါလိုက်ပို့ရတယ်လိုက်ပို့ပြီးဟိုမှာအဲ့ဒါမြုပ်နှံပြီးလို့ပြန်လာရင်ပုံမှန်ပြန်ရောက်ပြုံးပြုံးရွှင်ရွှင်ဖြစ်သွားတယ်အဲ့ဒါနဲ့လေဟိုရောက်ဒီရောက်စကားတွေပြန်ပြောမရှိဘူးလားတို့မြင်တဲ့အမြင်နဲ့ဖရာလောင်းမြင်တဲ့အမြင်သူ့ရဲ့လားမရှိပါဘူးအဲ့ဒါကိုတကယ်နားမလည်ပဲနဲ့ဟုတ်သားပဲဆိုသွားဖြစ်မှဆိုလို့အင်တာနက်မှာတင်ထားတာတွေရှိတယ်ကို့ဘာသာကို့လူမျိုးအကြောင်းသိဖို့မလိုဘူးလားအေးကြက်ကြက်နနာသိဖို့လိုတယ်မသိလေအဲ့ဒီပုဂ္ဂိုလ်ကဒုက္ခများလေဟုတ်တယ်မလားအဲ့ဒါနဲ့လေ29ဟောနောက်ကလေသားတော်လေးမွေးဖွားတယ်ဗာလေးမွေးဖွားသားတော်လေးမွေးဖွားတယ်အဲ့ဒီသားတော်လေးမွေးဖွားပြီးတော့သားတော်လေးကဲတို့သူတော်စင်များပွေခြင်းချီခြင်းနန်းခြင်းရှုပ်ခြင်းရှိလားရှိပါဘူးအဲ့ဒါကိုလေအင်တာနက်ကတင်ထားတာရှိတယ်ဒါလောက်ရဲဆက်တဲ့ပုဂ္ဂိုလ်တောင်ကိုးကွယ်နေကြတယ်ကျွတ်တို့သာမန်လူသားတောင်မှကိုးဇနီးမယားသာသမီမွေးဖွားရင်နဘေးကနေနေပြီးတော့ပြုစုဆောင်ကြောက်တယ်ဘာလို့သေးလဲဘာလုပ်ပေးရအောင်မလဲခြင်းခြင်းနာနာနဲ့အဲ့ဒါမျိုးလုပ်တယ်မင်းတို့ကိုးကွယ်နေတဲ့ဖရာကဟိုမတို့မကြည့်ဖြိမကြည့်ပဲနဲ့တောင်ထွက်သွားတယ်ဆိုပြီးတော့အပြစ်တင်ထတာရှိတယ်တို့သူတော်စင်များဖရာလောင်းကလေးတယောက်ရတာ ਨੇ တို့သူတော်စင်များကလေးတယောက်ရတာတူရဲ့လားတူပါဘူးဘလို့မတူတာတူကိုမတူတာဟုတ်တယ်မဟုတ်လားနော်ဟိုကသားတော်လေးမွေးဖွားတယ်ဆိုတော့သဝန်လွာရောက်လာကလေးကတန်းပြီးတော့ခေါင်းနဲ့ရောက်ဩရတော်ရရာကကျိုးတကျိုးနောက်ထပ်ဒီကလေးကကျိုးတကျိုးလာရင်ကျိုးနှစ်ကျိုးဖြစ်သွားမယ်ဒီကျိုးတဲ့တော့ငါလောကကယုံမထွက်နိုင်ဘူးနှစ်ကျိုးသာဖြစ်သွားရင်တော့ဒီလောကငါယုံနိုင်မှာမဟုတ်တော့ဘူးလို့
တန်ဝေကညံဖြစ်သွားဒီခေတ်သေးကတယောက်ကလေးတယောက်ရလာလေဟာယောက်ျားလေးတဲ့ဟာမိန်းကလေးတဲ့ဟာဗာလေးတဲ့ဆိုပြီးတော့တို့သူတော်စင်များပြုံပြုံရွှင်ရွှင်နဲ့ဖြစ်သွားတောထွက်ခြင်းသိပေါက်ရလားပေါက်ပါဘူးတကြိမ်မှမပေါက်ဘူးဟုတ်တယ်မလားအဲ့ဒါကိုသဘောပေါက်ဖို့လိုတယ်ဟုတ်လားဖျားလောင်းနဲ့အများကြီးกว่าတာမရှိဘူးလားအဲ့ဒါနဲ့29နော်တောထွက်သွားတယ်6နှစ်တရားအားထုတ်တယ်ဘယ်နှစ်နှစ်29 6ပေါင်းဘယ်လောက်ရ35မှာဖျားဖြစ်ပြောကြည့်ပေါ့35မှာဖျားဖြစ်လိုက်လံပြီးတော့ခုဖျားဖြစ်ပြီးတော့တန်းပြီးတရားဟောတာမဟုတ်ဘူးဖျားဖြစ်တဲ့နေ့ကကဆုံလပြည့်နေ့အဲ့နေ့လေကဆုံလပြည့်နေ့ကနေပြီးတော့ခုနေုံလပြည့်တရားမဟောသေးဘူးတလားနောက်ထပ်တလဆင်ញင်သေးတယ်ဟုတ်လားဝါစုလာပြည့်ပဲလာပြည့်ဝါစုလာပြည့်ဆိုတော့အင်းနေုံလာပြည့်ရယ်ဝါစုလာပြည့်ရယ်ဆိုတော့ဘယ်နှလရနှစ်လတရားမဟောသေးဘူးဆင်ញင်နဲ့သုံးသက်အဲ့လိုဆင်ញင်သုံးသက်တဲ့နေရာမှာပဋ္ဌာန်းကျမ်းကိုသုံးသက်တာမရှိဘူးလားကျမ်းနဲ့ကျမ်းနဲ့သုံးသက်တဲ့ရောင်ကြီးတော်မထွက်ဘူးဘာမထွက်ဘူးရောင်ကြီးတော်မထွက်သေးဘူးပဋ္ဌာန်းကျမ်းတော်ကိုသုံးသပ်လိုက်တဲ့အခါဘုရားရဲ့ခန္ဓာကိုယ်ကနေပြီးတော့ရောင်ကြီးတော်တွေထွက်လာတယ်။ရောင်ကြီးတော်ဘယ်နှပါးထွက်လဲ။ပါးတွေထွက်လဲ။နီလာ၊သီဒ၊လောဟိဒ၊ဩဒါဒ၊မင်းစိတ်ထ၊ပပ္ပတရာဘယ်နှယောက်။နီလာဆိုတော့ဘာယောက်။အညိုယောက်။သီဒ။အဝါယောက်။လောဟိဒ။ဩဒါဒမင်းစိတ်ထမင်းစိတ်ထမောင်းသောအယောင်ဟောတကယ်တမ်းကတော့ဘာယောင်လဲပြောရင်တို့သူတော်စင်မယားနော်ဒီအခုအယောင်လေးတွေမဲ့ပန်းယောင်တွေ့တယ်မို့လားအေးပန်းယောင်ကအဲ့ဒါမင်းစိတ်ထအယောင်နော်ပပ္ပတရဆိုတော့ဘာယောင်ပြူးပြူးပြတ်ဆိုတော့ဘလို့ပြူးပြူးပြတ်သွားလဲပြူးပြူးပြက်ဆိုရင်တခါတည်းနားလဲဖို့လိုတယ်အပေါ်ငါးမျိုးရောလို့တယောင်ပြီးတယောင်ပေါ်လာအဲ့ဒါပြူးပြူးပြက်တဲ့အယောင်ဟုတ်တယ်မို့လားအဲအဲ့ဒါကြောင့်မို့ခုကြည့်လိုက်ရင်နီလာဖီဒလောဟိဒဩဒါဒမင်းစိတ်ထပပ္ပတရာဘယ်နှယောက်အဲ့ဒီတည်းမှာဘာသာပြန်မုံပေါ့ translation လုပ်တာကွာသွားတာရှိတယ်နီလာဆိုတဲ့ဒီစကားလုံးကိုမြန်မာနိုင်ငံကဘာသာပြန်တာကအညိုယောင်လို့ဘာသာပြန်တယ်။ဘာယောင်အညိုယောင်နိုင်ငံတကာကဘာသာပြန်တာကအပြာယောင်အပြာပြီးတော့ဘာယောင်တွေ့လဲပါဠိလိုပြောရင်ပိတ္တဟုတ်တယ်မလားဒီမှာအဝါပြီးတော့ဘာယောင်လဲအနိယောင်အဲ့ဒါဘာလောဟိတအဲ့ဒီကပြီးတော့အောက်ကဘာယောင်အဲ့ဒါဩဒါဒဝိုက်တစ်ခါလာအဲ့ဒီရဲ့အောက်ကဘာယောင်လဲပန်းရောင်ဘာရောင်လဲပန်းရောင်အေးပန်းရောင်အဲ့ဒီပန်းရောင်ကိုသွားပြီးတော့ကြည့်အဲ့ဒီပန်းရောင်လေးကိုမှတ်ထားဖို့လိုတယ်ဒီဘက်ကမင်းစိတ်ထကိုဘာသာပြန်တဲ့ကမောင်းသောအရောင်လို့ပြန်တော့တို့ကဘယ်မောင်းလို့မောင်းမှမသိတကားလေးဖြစ်တတ်တယ်မြန်မာဘာသာပြန်ထားတာကဟုတ်လားနော်အေးအဲ့လိုဘာသာပြန်ထားတာရှိတယ်အဲ့ဒါကြောင့်ဒီမှာကြည့်တဲ့အခါကျတော့ပန်းရောင်နဲ့ပင့်ကာလာနဲ့ဘာသာပြန်ရတယ်အောက်ဆုံးမှာရှိနေတာကအပေါ်က၅မျိုးကိုပြန်ပေါင်းတာကိုပပတရာဒီသာသနာအလံလောက်ထားတာဒီဘယ်နိုင်ငံကလောက်တာလဲအင်္ဂါကဘယ်နိုင်ငံကအမေရိကဥပမာပေါ့အဲအမေရိကနိုင်ငံကနေပြီးတော့ဒါအမေရိကနိုင်ငံသားကနေဗုဒ္ဓဘာသာဖြစ်ခံယူလာတယ်ခံယူပြီးတော့သီရိလင်္ကာနိုင်ငံကိုရောက်တယ်အဲ့ဒီသီရိလင်္ကာနိုင်ငံမှာဘိုမူကြီးအော်ကော့နဲ့မဒန်ဘလာဖတ်စကီသူ့ရဲ့ဇနီးကရုရှားသူမဒန်ဘလာဖတ်စကီဟိုဘက်ကရေတက်ကဘိုမူဟုတ်လားနော်သူတို့နှစ်ယောက်ကနေပေါင်းဖက်ပြီးတော့ဒီသာသနာအလံနော်အဲ့ဒီသာသနာအလံတမိုင်းကြောင်းတွေဦးဇင်းတို့ဒါခွေထွက်ထတာရှိတယ်အဲ့ဒီမှာပြန်ပြီးအသေးစိတ်တို့သူတော်စင်များနားလို့ရတယ်အဲ့ဒီမှာခရစ်စတန်နဲ့ဗုဒ္ဓဘာသာပြဿနာတက်ကြတယ်အောင်ပွဲဗုဒ္ဓဘာသာကနိုင်လို့ဒီသာသနာအလံပေါ်လာတာအဲ့ဒီမှာသိစရာတွေအများကြီးမရှိဘူးလားဘယ်အဲ့ဒါတွေပါလှည့်ပြောရင်တော့ဒီနေ့ညကတော့နှစ်နာရီထိုးလောက်မှတရားဝဲပြီးလိမ့်မယ်ဟောလားအဲ့ဒါကြောင့်ခုဒီမှာကြည့်လိုက်ရင်တို့သူတော်စင်များကိုဖရာရဲ့အကြောင်းတော်သင့်သိဖို့မလိုဘူးလားအေးတော်သင့်သိဖို့လိုတယ်အဲ့ဒါဖရာဖြစ်လာတော့နှစ်လတရားမဟောသေးဘူးအဲ့ဒါဝါစုလားပြည်နေကနေစပြီးတော့တရားဟောတယ်ဘယ်တရားဟောအင်းဓမ္မစက္ကဗောဓနာတုတ်ဓမ္မစက္ကဗောဓနာတုတ်ကိုအနှစ်ချုပ်ရင်မလုံရမယ့်လုပ်ငန်းစဉ်နှစ်မျိုးဟုတ်တယ်မို့လားကာမဂုဏ်အစွန်းရောက်မခံစားနဲ့ဘာတရားမှမရနိုင်ဘူးကိုကိုကိုမငြင်းစဲနဲ့ဘာတရားမှမရနိုင်ဘူးနောက်မေဇိမပฏิပဒါအလေလန်းကရှောက်ရမယ်
အလေလန်းဆိုတာတခြားမဟုတ်မက္ကင်၈ပါးလန်းစဉ်ပါလန်းစဉ်လေအဲအရာဒီဒါဓမ္မစကပုတ္တနာတုတ်အနှစ်ချုပ်ပဲအဲ့ဒီတုတ်ကိုနားလဲရတာဘယ်ယန်းနေနားလဲရလဲပင်စဝဂိ၅ပါးတို့ကအဲ့ဒီတုတ်ကိုနားကြားရပြီးတော့သောတာပန်ပြီးသွားတယ်တဲ့ဘာပြီးသွားသောတာပန်ဆိုတာအရိယာပုဂ္ဂိုလ်တွေကတယောက်ဟုတ်တယ်မလားသောတာပန်ဆိုတာမြန်မာလိုပါပြောသောတာပန်လို့ပြောတာမရှိဘူးလားအဲသောတာပန်ဆိုတာသောတာနဲ့အာပန္နပေါင်းထားတာသောတာကအရိယာမတ်ဆိုတဲ့အရင်စံကြောင်းလေးကိုအာပန္နကရောက်သွားတာအရိယာပုဂ္ဂိုလ်စဖြစ်သွားတယ်ဗါတယ်လေအရိယာပုဂ္ဂိုလ်စဖြစ်သွားတယ်စံကြောင်းလေးဆိုတော့ရည်စည်းနေတဲ့စံကြောင်းလေးတို့သူတို့စင်များစာရွက်ချလိုက်အပေါ်တက်မှလားအောက်တန်းပါသွားမှလားတန်းပါသွားမှာဟုတ်တယ်မို့လားအောက်ကိုတန်းပြီးတော့ပါသွားလိမ့်မယ်သောတာပန်ဖြစ်သွားရင်နောက်မဆုတ်တော့ဘူးတဲ့ရှေ့ဆက်သွားမယ်တက္ကရာကံအနာကံယဟန္တာဆက်ဖြစ်သွားတာမရှိဘူးလားအဲ့ဒီအဓိပ္ပာယ်နဲ့အဲ့ဒီအဓိပ္ပာယ်လေးတွေကိုတို့သူတို့စင်များနားလည်မှသောတာပန်ကခံစားလို့ကောင်းတာဟုတ်တယ်မို့လားအဲ့ဒီတည်းတဆင့်တက်သွားရင်တက္ကရာကံတက္ကရာကံဆိုတော့တကိန်အာဂါမိတကိန်တကြိမ်အာဂါမိကပြန်လာတာ once return in the world လို့ပြောတာဒီကဘာလောကကိုတကြိမ်သာပြန်လာတော့တာပါတယ်လေဒီကဘာလောကကိုတစ်ကြိမ်သာပြန်လာတော့အနာဂါမိကြတော့နာအာဂါမိအာဂါမိပြန်လာသည်နာမဟုတ်အနာဂါမိအနည်းပါးတဲ့ချမ်းသာဘယ်တော့မှပြန်မလာတော့ဘူးတဲ့သုဒ္ဓဝါဒဗြဟ္မပြည်ရောက်သွားပြီးတော့ဆက်လက်ပြီးတော့တရားအထုအဲ့ဒီကနေယန္တာဖြစ်သွားတာမရှိဘူးလားအဲ့ဒါပြီးတော့ယဟန္တာယန္တာဆိုတာအရိဟန္တာအရိကိလေသာဆိုတဲ့ယန္တုအလုံးတို့ကိုဟန္တာကတတ်ထားပြည့်တဲ့သူကိလေသာအလုံးကိုတတ်ထားပြည့်တဲ့သူကိုဘာလို့ခေါ်လဲယဟန္တာအဲ့ဒါတွေသိစရာတွေအများကြီးရှိတယ်ဟုတ်တယ်မလားအင်းအဲ့ဒါကြောင့်မို့သာသနာတော်နဲ့တွေ့နော်ဒါကမကင်နဲ့ကင်လို့ရှင်မအတန်ဖောက်ပါဒီမှာကြည့်လိုက်လို့ရှင်ရင်ဟုတ်လားနော်အဲ့ဒီဆက်လက်ပြီးတော့အရိယာတွေဖြစ်သွားတာမရှိဘူးလားအင်းအရိယာတွေဖြစ်ပြီးနောက်ပိုင်းနိဗ္ဗာန်တည်းမရောက်နိုင်ဘူးလားအင်းနိဗ္ဗာန်တည်းအဲ့ဒါရောက်သွားလိမ့်မယ်တဲ့နိဗ္ဗာန်တည်းရောက်သွားအဲ့ဒါဗုဒ္ဓဘာသာရဲ့အနှစ်သာရပိုင်းဘာရဲ့အနှစ်သာရပိုင်းဗုဒ္ဓဘာသာရဲ့အနှစ်သာရပိုင်းအဲ့ဒါကြောင့်တို့ဗုဒ္ဓဘာသာစစ်စစ်မှန်မှန်ဖြစ်ဖို့ဆိုရင်ဖျားဟောတဲ့တရားတွေကသီလသမာဓိပညာတို့နှလုံးသားရှိဖို့မလိုဘူးလားဦးဇင်းတို့ခုံကြီးဝဲလေဒီ3မျိုးလူသားဘဝလေဒီ3မျိုးရှိမှသာသနာတော်နဲ့တွေ့ကြုံတတ်တာဟုတ်တယ်မလားအဲ့ဒါကြောင့်ထိုက်တန်သူဖြစ်ဖို့မလိုဘူးလားလိုတယ်ကဲနောက်တစ်မျိုးကမနှုတ်တတ်တာဘာဝဒုံလပါတဲ့ဘာဒုံလပါမနှုတ်တတ်တာဘာဝဟမ်လူအဖြစ်ကိုຢာခဲ့တယ်ပြောကြည့်ပါဦးဗါတယ်လေလူအဖြစ်ကိုຢာခဲ့တယ်လူအဖြစ်ကိုຢာခဲ့တယ်ဆိုတာကလောကလူဘဝလူဖြစ်ယုံနဲ့ပြီးရဲ့လားမပြီးပါဘူးလူဒီတစ်မျိုးတည်းမဟုတ်ဘူးဟုတ်တယ်မလားလူက၄မျိုးရှိတယ်ဘယ်နှမျိုးရှိ၄မျိုးရှိတယ်အဲ့ဒီ၄မျိုးထဲမှာကိုကိုကိုထည့်ကြည့်ဘယ်မျိုးစားတဲ့ကိုပါနေတယ်လဲပေါ့ပထမတစ်မျိုးကအမှောင်ကလာပြီးတော့အမှောင်ကိုဆက်သွားတဲ့သူတဲ့ပြောကြည့်ပါအမှောင်ကလာပြီးတော့အမှောင်ကိုဆက်သွားတယ်ပြောကြည့်ပါဘာလဲအမှောင်ကလာပြီးတော့အမှောင်ကိုဆက်သွားတဲ့လာတော့ကလည်းအမှောင်ကဆက်သွားတော့လေအမှောင်အဲ့ဒါမျိုးလူကတစ်မျိုးအမှောင်ကနေလာတယ်ဆိုတာအကုသိုလ်တွေနဲ့လာတာဘာတွေနဲ့လာအကုသိုလ်တွေနဲ့လာတယ်အမောင်ကလာတယ်ဆိုတာအကုသိုလ်တွေအရင်ဘဝကလှုပ်ထားတယ်အဲ့ဒီလှုပ်ထားတဲ့အကုသိုလ်တွေရဲ့ကံစွမ်းအားတွေနဲ့ပစ္စုပန်ရောက်လာပစ္စုပန်ရောက်လာတဲ့ကဘယ်လိုမိဘနဲ့သွားပြီးတော့တွေ့တယ်လဲဆိုဆင်းဆင်းရဲရဲမိဘရဲ့ဝမ်းလူဝင်ဖြစ်တယ်ဒါမျိုးတွေမရှိဘူးလားမရှိပါဘူးကလေးကရွေးတာလားကံကရွေးတာလားမရှိပါဘူးအဲ့ဒီကံကိုဘယ်သူလှုပ်ထားတာလဲကိုယ်ကိုယ်တိုင်လှုပ်ထားတဲ့ကံကနေမိဘရွေးသွားတယ်သူအဲ့ဒီအိမ်မှာလူမဖြစ်ခင်ကတည်းကဆင်းရဲပြီးသားမိဘကဟုတ်တယ်မို့လားအဲ့ဒီအိမ်မှာဝင်ပြီးတော့လူရဲလို့ဖြစ်တော့သူမွေးတော့လေသူလည်းမွေးမွေးချင်းဂုံပုတ်ရောက်တယ်ဂုံပုတ်လေးတစ်ခုရတယ်ဆင်းရဲတာဆိုတော့ဂုံပုတ်ရသွားတာမရှိဘူးလားအဲ့ဒါမျိုးဖြစ်ပြီးတော့ပစ္စည်းဆင်းရဲတယ်ဥစ္စာဆင်းရဲတယ်အကုန်ဆင်းရဲတယ်အဲ့ဒါမျိုးဖြစ်တဲ့နေရာမှာစိတ်သက်ကပါအောက်တန်းကြတယ်ဘာကပါအောက်တန်းကြတို့ကငွေမရှိဘူးဆင်းရဲတာလောကဘုသူ့ထက်တွေ့ရဘုသူ့ထက်တွေ့နာအမြဲတမ်းတို့ကတော့အချိန်မရွေးအသက်လေးရဲတယ်တည်ရဲတယ်သီရဲတယ်အဲ့ဒါမျိုးဖြစ်ပြီးကာယကံတောင်းကျန်ဝစီကံတောင်းကျန်မနောကံတောင်းကျန်လောကံစာတော့တော့လဲတောင်းကျန်ဒါမျိုးတွေမရှိဘူးလားမရှိပါဘူးဘာသာရေးဆိုတော့ဝေးဘာမှမလုပ်ဘူးအဲ့ဒီပုံပုံမျိုးကြတော့လာတော့ကလည်းအမှောင်
ပစ္စုပန်လုံနေတော့လဲအမောင်ဆက်သွားတော့လဲအမောင်သေလို့နောက်ဘဝရောက်ရင်အမောင်ပဲရောက်လိမ့်မယ်တဲ့အဲ့ဒါကြောင့်အမောင်ကလာပြီးတော့အမောင်ကိုဆက်သွားတဲ့သူပြောကြည့်ပါဦးဘာလဲလဲအဲနောက်တစ်မျိုးကအမောင်ကလာပြီးတော့အလင်းကိုသွားတဲ့ပြောကြည့်ပါဦးအမောင်ကလာပြီးတော့အလင်းကိုသွားတဲ့လာတော့ကဘယ်ကအမောင်ဆင်းဆင်းရဲရဲအိမ်မှာလူရဲလို့ဖြစ်တယ်သူကိုယ်တိုင်လည်းဆင်းရဲတယ်ဒါပေမဲ့ပစ္စည်းသာဆင်းရဲတယ်စိတ်ထက်ကဆင်းမြင့်နေဘာကဆင်းမြင့်မဟုတ်တာဘယ်တော့မှမလုပ်ဘူးမတရားတာဘယ်တော့မှမလုပ်ဘူးထိန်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 နဲ့နော်နေတယ်กายกันထိမ့်သိဝစီကံထိမ့်သိမနောကံထိမ့်သိမရှိပေမဲ့ဥပုံနဲ့တရင်သီလနဲ့ဓမ္မဆောက်တည်တယ်တက်နေတယ်မြဗရီလေးစိတ်ပြီးတော့နေတယ်ဘာသာရေးလှုပ်လေးတွေလှုပ်တယ်ပရိဒတ်လုပ်ငန်းတွေစွန့်နေတယ်မြလှုပ်တယ်ဓမ္မသမားတွေမရှိဘူးလားရှိပါတယ်အဲ့ဒီပုံကိုကြတော့လာတော့ကတော့အမောင်ကပြစ်စုပ်ပန်လှုပ်နေတော့အလင်းတွေသူလှုပ်နေတာဘာတွေလှုပ်နေအလင်းတွေလှုပ်နေတာသေးမြန်းသွားရင်ပဲသွားအလင်းတွေတဘဝပဲမှောင်လိမ့်မယ်ဟုတ်တယ်မလားအဲ့ဒါကြောင့်တို့သူတော်စင်များကိုယ့်ဘဝကိုဘယ်လိုဖြစ်နေတယ်ဆိုတာဆင်ញင်မှုမလို့လားလို့ကဲနောက်တစ်မျိုးကအလင်းကလာပြီးတော့အမောင်သွားတဲ့သူပြောကြည့်ပါအလင်းကလာပြီးတော့အမောင်သွားတယ်ကဲပြောကြည့်ပါဘာလဲလဲအလင်းကလာပြီးတော့အမောင်သွားတယ်ဘယ်လိုလင်းလာလဲပြောရင်ကုသိုလ်တွေဘာတွေလဲကုသိုလ်တွေအတိတ်ဘဝကကုသိုလ်တွေပါလာခဲ့တယ်အဲ့ဒီကံကပဲမိကောင်းဖကောင်းကိုရွေးသွားတယ်သူလူမဖြစ်ခင်ကလေးကအိမ်ကနေစရာထိုင်စရာစားစရာစီးပွားအပြည့်အစုံရှိပြီးသားအဲ့ဒီအိမ်မှာလူရယ်လို့ဝင်ပြီးတော့ဖြစ်သွားတယ်ဒါမျိုးသမားတွေမရှိဘူးလားမရှိပါဘူးအဲ့ဒါမျိုးလူရယ်လို့ဖြစ်သွားဒါပေမဲ့ပစ္စည်းသာချမ်းသာတယ်ဘာကျတော့အောက်တန်းကြတယ်လဲပြောတော့စိတ်ထက်ကအောက်တန်းကြတယ်ငါကပစ္စည်းရှိတယ်ဘုသူ့ထက်တွင်နေရလောကဘုသူ့ထက်တွင်ငွေရှိရင်အလုံးရှိတယ်ဘသူမထက်တွေ့စရာမလိုဘူးဘာသာရေးလုံးစရာမရှိငွေရှိအားလုံးရတယ်ဒါမျိုးသမားတွေမရှိဘူးလားရှိပါဘူးဗျာဘာမှဘာသာရေးလည်းမလိုဘူးလူမှုရေးလည်းပဲမလိုဘူးအဲ့ဒါမျိုးနေတဲ့ပုံကိုယ်ဒီလာတော့ကတော့အလင်းကလုံနေတော့အမောင်သိလို့ဆက်သွားရင်အမောင်အဲ့ဒီပုံကိုယ်ကိုဖရာကဗါတယ်လေအလင်းကလာပြီးတော့အမောင်ကိုဆက်သွားတဲ့သူတဲ့ကဲဘယ်နှမျိုးရလဲကဲပြောကြည့်ပါဦးဗါတယ်လေဘယ်နှမျိုးကဲနောက်တစ်မျိုးထည့်လိုက်အောင်နောက်တစ်မျိုးကြတော့အလင်းကလာပြီးတော့အလင်းကိုဆက်သွားတဲ့သူပြောကြည့်ပါဦးအလင်းကလာပြီးတော့အလင်းကိုဆက်သွားတဲ့လာတော့ကလည်းအလင်းဆိုတော့ကုသိုလ်တွေနဲ့လာတယ်ပစ္စုပန်မှာမိကောင်းဖာကောင်းဆရာသမားကောင်းနဲ့အကုန်တွေ့တယ်ပစ္စည်းဥစ္စာလည်းကြွယ်ဝချမ်းသာတယ်စိတ်ထက်လည်းအဆင်မြင့်တယ်ဒါမျိုးသမားမရှိဘူးလားရှိပါရဲ့ရင်ကျေးတယ်သိမ်မွေ့กายกันထိမ့်သိဝစီကံထိမ့်သိမနောကံထိမ့်သိမိဘမြန်သိတယ်တက်ကြီးရွယ်ဟုတက်ကြီးရွယ်ဟုမြန်သိတယ်ဘာသာရေးဘာသာရေးမြန်သိတယ်တက်နိုင်တယ်မြတ်กายกันဝစီကံမနောကံထိမ့်သိပြီးတော့တက်နိုင်တယ်မြတ်လဲဘာသာရေးလှုပ်ပရဟိတလုပ်ငန်းတွေလှုပ်ဒါမျိုးသမားတွေမရှိဘူးလားမရှိပါဘူးအဲ့ဒီပုဂ္ဂိုလ်ကြလာတော့ကလည်းအလင်းကလှုပ်နေတော့လဲအလင်းသေလို့ဆက်သွားရင်လဲအလင်းအဲ့ဒီပုဂ္ဂိုလ်မျိုးတွေဘယ်တော့မှအောက်ပြန်မကြတော့ဘူးနိဗ္ဗာန်ကိုရှေ့ဆုံးကရောက်မဲ့ပုဂ္ဂိုလ်တွေပြောကြည့်ပါဦးနိဗ္ဗာန်ကိုရှေ့ဆုံးကရောက်မဲ့ပုဂ္ဂိုလ်တွေအဲ့ဒါကြောင့်ကိုယ့်ဘဝကိုဒီလူလေးမျိုးထဲမှာထည့်ပြီးတော့စဉ်းစားလို့မရဘူးလားနံပါတ်၁စဉ်းစားရမှာတော့လင်းသလားမှောင်သလားစဉ်းစားပါစဉ်းစားလင်းသလားမှောင်သလားစဉ်းစားဒါသည်မိန်းမယ်ဒီဘဝမှောင်နေဆိုရင်အတိတ်ဘဝမကောင်းခဲ့တာသိကြတယ်ဒီဘဝလင်းနေဆိုရင်အတိတ်ကကောင်းခဲ့တာသိကြတယ်ဟုတ်တယ်မလားဦးဇင်းတို့လည်းဘုန်းကြီးဝတ်ထားကိုဘဝကိုစဉ်းစားပြီးတော့ကြည့်ကြည့်ဦးဇင်းတို့ကတော့အမောင်ကလာတာခဲကလာအမောင်ကလာတာတောရွာမှာလူဖြစ်တယ်တောရွာမှာလည်းပဲကြောင်ကြတဲ့နန်းသွားပြီးလူဖြစ်တယ်အဲ့ဒီမှာတစ်ဆင့်ကြည့်လိုက်ရင်လည်းမိဘကဆင်းရဲတယ်ဟုတ်တယ်မလားအဲ့ဒီကနေပေါက်ဖွားပြီးတော့သာသနာရှိလို့သာဦးဇင်းတို့ဒါတတ်နိုင်တယ်မြတ်လုပ်ငန်းလေးတွေလုပ်ခွင့်ရနေတာဟုတ်တယ်မလားသာသနာဘောင်ဆိုတော့ငွေကုံတာရှိရလားရှိပါဘူးအေးသာသနာ့ဘောင်ဆိုတော့ငွေသိပ်ပြီးတော့ကုံတာမရှိဘူးအားလုံးဒီ free education ပညာရေးသင်လဲ free ပဲကျန်တဲ့လုပ်ငန်းတွေလို့ကွန်ပျူတာသင်လဲ free ပဲ sanskrit သင်လဲ free ပဲန
เนาะอังกฤษสาไปเต็นแล้วฟรีเว้ยอะกုံลงมาทอดปั่นนี่จ๋าไม่ศีวล่ะเออเราမျိုးทอดปั่นไปแล้วอุเซนโนปัญญาติงวินเลี่ฤาตาธนาศีลุบาศีลุเลยเอ้โกเองก็นี่โกท้าพี่รอตาจ้องท้ายามเลยโบเบด็อกเตอร์เวปิติดิท้าโบเบลวยมะเลยหุบดมล่ะเออตาธนาတော့ศีรော့ลุกขึ้นนี่ไม่อยากล่ะเอ้ลุกขึ้นนี่ยาได้ดาคุอุเซนโนปัญญาเยปี้ตัวတော့จ้องไดตีท่องท้าราศีเลยจ้องไดก็ธรรมตระวาสุจ้องไดတဲ့ဘာจ้องไดเอ้อุเซนရဲ့จ้องไดมาတော့ကိုရင်လေးကြီးတဲ့လက်ခံ10နှစ်ကနေ13နှစ်ပြောကြည့်ပါဦး10နှစ်ကနေ13နှစ်အဲ့ဒီကိုရင်လေးတွေจ้องมาနေခြင်းနဲ့ဆိုရင်ဝင်ခွင့်လာပြီးတော့ဖြစ်ရတယ်ဘာဖြစ်ရလဲအဲဝင်ခွင့်လာဖြစ်ရတယ်ဝင်ခွင့်ဖြစ်လို့အောင်ပြီဆိုရင်จ้องကနေသူ့ဘဝအတွက်အများကြီးတောင်းယူပေးထားတယ်သင်္ကန်းတပိတ်ပရိက္ခာကျောင်းကအကုန်အပြီးစီထောက်ပံ့ပေးတယ်။စာအုပ်စာရန်တက်နေတဲ့မြတ်ထောက်ပံ့ပေးတယ်။စံမဝဲတွေလိုက်ဖြေတယ်။ကျောင်းကအစီအစဉ်နဲ့ပဲမိဘကပြန်မှားစရာမိဘစီကိုပြန်မှားစရာမလိုဘူး။အကုန်အပြီးစီထောက်ပံ့ပေးတယ်။ဒါတာမဏေကျော်စံမဝဲလုပ်ပေးတယ်။ဘာစံမဝဲ?တာမဏေကျော်။အဲအဲ့ဒီစံမဝဲက3ဆင့်ရှိတယ်။ပထမဆင့်ဒုတိယဆင့်တတိယဆင့်ဘယ်နှဆင့်?အဲ့ဒီ3ဆင့်အောင်သွားရင်အဲ့ဒီကိုရင်ဒီတာမဏေကျော်ဖွဲ့ရတယ်ဘာဖွဲ့ရတာမဏေကျော်အင်းတာမဏေကျော်ဖွဲ့ရတယ်အဲ့ဒီတာမဏေကျော်ဖွဲ့ရသွားရင်အဲ့ဒီကိုရင်ဒီသာသနာအတွက်အားကိုးရတဲ့ကိုရင်ဖြစ်လာတယ်ဘာကိုရင်လဲအားကိုးရတဲ့ကိုရင်ဖြစ်လာတယ်နောက်ဒီကိုရင်လေးတွေကိုအတန်းတိုင်းမှာအင်္ဂလိပ်စာပေထည့်ထားတယ်ဘာထည့်ထားအင်္ဂလိပ်စာပေထည့်ထားတယ်ကျောင်းမှာစနစ်တကျအင်္ဂလိပ်စာကိုသင်ပေးတယ်ရေးတဲ့ဖတ်တဲ့ပြောတဲ့စကြဝဠာသင်ပေးတယ်ဘာလို့လဲပြောရင်နောင်နာကတ်ကိုသာသနာပြုမဲ့ရန်တော်သည် language ကတစ်မျိုးတည်းဘာသာစကားတစ်မျိုးတည်းတက်ရုံနဲ့ရပါမလားမရဘူးခုဥစဉ်တို့မြန်မာလိုဟောလို့ရတာဘာပြည့်တတ်မှုလဲမြန်မာပြည့်တတ်မှုမြန်မာ language နဲ့ဟောပြလို့ရတာနိုင်ငံတကာကိုချေချရင်ရသေးလားမရတော့ဘူးလာမေးလဲဘန္တော်ရိပ္ပစာ I want to know about the Buddhism ဘုရားဘာသာကြောင့်သိကျင်တယ်ဒီလိုဖြစ်သွားမှာဥစဉ်တို့ကပါဠိတက်ထားလို့တဗ္ဗပပတ္တအာကရဏံကုသလတုပသမ္မရာသစိတ်တပရိယောဒဗနံအေတံဗုဒ္ဓနာသာသနံလို့ပြောလိုက်သူတို့နားလဲမှာလားမလဲဘူးလားမလဲပါဘူးမလဲဘူးအဲ့တိုင်သွားပြီးတော့ရုပ်ပြရင်ယုထုံးမီတဗ္ဗပပတ္တအာကရဏံ I don't know the meaning of တဗ္ဗပပတ္တအာကရဏံအဓိပ္ပာယ်မသိဘူး what's တဗ္ဗပပတ္တအာကရဏံဘာပြောတာလဲ not to do any evils လို့အင်္ဂလိပ်လိုပြောမပေးရင်သူတို့သိပါမလားမသိဘူးအဲ့ဒါကြောင့်အနာဂတ်မှာသာသနာပြုတဲ့ရန်တော်သည်ဘာသာစကားတစ်မျိုးတည်းနဲ့မရနိုင်ဘူးဟုတ်တယ်မလားအဲဒါကြောင့်အင်္ဂလိပ်စာပေထည့်ထားတယ်။နောက်ဒီဘက်ကຫນွေရာဒီမှာကွန်ပျူတာသင်တန်းပေးတယ်။ဘာပေးလဲ?ကွန်ပျူတာသင်တန်းပေးတယ်။ဆော့ဝဲ၊ဟာ့ဝဲရန်တော်သည်နားလည်ဖို့လိုတယ်။ PC များ၊ iPad များ၊ Laptop များ၊ iPod များနော်ဒီဘက်ကအခုခေတ်ထဲမှာဆိုရင် email များဟုတ်တယ်မလား? internet များ website များနဲ့ဒါရင်းနှီးနေဖို့လိုတယ်ပေါ့ဥစဉ်တို့ရဲ့အကြောင်းက website ဒါဆိုရင်တကဘာလုံးကဒီတရားတွေကိုနားလို့ရတယ်။အကြောင်းက website က www.dhammadharabinkumara.com ဆိုပြီးတော့အဲ့ဒီမှာနော်တကဘာလုံးကနားလို့ရအောင်လုပ်ထားတယ်။လုပ်ထားပြီးတော့အဲ့ဒီတရားတွေနဲ့အတူ question box အဲ့မှာတင်ပေးထားတာရှိတယ်။မေးခွန်းမေးခြင်းရင်ကြိုက်တယ်လို့အဲ့ဒီမှာမေးခွန်းမေးလို့ရတယ်။မြန်မာအင်္ဂလိပ်နှစ်ဘာသာနဲ့မေးလို့ရတယ်။ဒါပါတော့နိဗ္ဗာန်ကြောင်းမရှင်းဘူးဆိုလို့ချင်းနာရိဝသI want to know about the Nirvana. Please explain to me. ဘော။ Nirvana ကိုရှင်းပြပါ။အဲ့ဒါဆိုအင်္ဂလိပ်လိုပြန်ရှင်းပြလို့မြန်မာလိုသိကြရင်မြန်မာလို Nirvana ကြောင့်ရှင်းပြပေးပါဖရား။အဲ့ဒါမျိုးတက်ထားရင်မြန်မာလိုရှင်းပြပေးလို့ရတယ်။အဲ့ဒါမျိုးလုံနိုင်အောင်တကဘာလုံးကမေးခွန်းမေးလို့ရအောင်လုပ်ထားတယ်။အဲ့ဒါ website မှာဝင်ပြီးတော့ကြည့်လို့လည်းပဲဒုသူတော်စင်များရတယ်။နောင်နာကတ်မှာသာသနာပြုမဲ့ပုဂ္ဂိုလ်သည်အဲ့ဒါမျိုးပါဠိအင်္ဂလိပ်ကွန်ပျူတာကျွမ်းကျင်မထားရင်ဒီဘာသာဒီလူမျိုးပျောက်เสียအကြောင်းမရှိဘူးလားအဲဒီဘာသာဒီသာသနာလည်းပျောက်ထွက်သွားเสียအကြောင်းရှိတယ်အဲ့ဒါကြောင့်တဲ့နဲ့သမီးလောကလူဘဝလူဖြစ်တုံးမှာစွန့်နေသမီးလောက်ထားဖို့မလိုဘူးလားအဲ့ဒါကြောင့်လူဖြစ်ကျိုးနဲ့အောင်နေရမယ်ဘလို့နေရမယ်လူဖြစ်ကျိုးနဲ့အောင်နေရမယ်ကိုယ်အကျိုးရောသူတစ်ပါးအကျိုးရောလောကအကျိုးရောဘာသာသာသနာအကျိုးရောသွန်းနိုင်တယ်များဒုသူတော်စင်များလှုပ်ဆောင်မှလူအဖြစ်နဲ့ထိုက်တန်လိမ့်မယ်ဗာနဲ့ထိုက်တန်လူအဖြစ်နဲ့ထိုက်တန်လိမ့်မယ်ဒီတိုင်းမှမဟုတ်ရင်ဒုသူတော်စင်များထိုက်တန်ရဲ့လားမထိုက်တန်ဘူးကဲနောက်တစ်ခုကပပဇိတဘာဝဒုံလဘာတဲ့ဘာဒုံလဘာပပဇိတဘာဝ
ဖဲပြောကြည့်ပါဦးဘာတုံးလဲပါဘာပတိတာဘဝဒုံလဘဆိုတာကယဟန်ဘဝရခဲ့တယ်တဲ့ဘာဘဝအဲဒါကြောင့်ဒုသူရောစင်များလည်းပဲဒီအခုဗုဒ္ဓသာသနာတော်ကြီးနဲ့တွေ့နေတဲ့ခိုက်တံမှာသင်္ကန်းဝတ်ခွင့်မရှိဘူးလားရှိတယ်တက်နေတယ်များပေါ့နော်ຫນွေရာဒီဒီအကြောင်းလေးပိတ်တဲ့ချိန်အလုတ်တွေနားတဲ့ချိန်တက်နေတယ်များသင်္ကန်းဝတ်ပြီးတော့သာသနာတောင်လေးထမ်းကြည့်လို့မရဘူးလားအေးတူတူတန်တန်နေဖို့တော့လိုတာပေါ့ခြောင်လို့နေတဲ့သာသနာမဖြစ်စေရဟုတ်တယ်မလားအဲဒါကြောင့်ဒီမှာပပ္ပစိတဘာဝဒုံလဘဆိုလဲတက်နေတယ်များရံဖြစ်ရင်တာဝန်နှစ်မျိုးထမ်းဆောင်ပါမယ်တဲ့တာဝန်ဘယ်နှမျိုးအဲ့ဒါဘာလဲပြောရင်နံပါတ်1ကစာပေသင်ကြားခြင်းပို့ချခြင်းတာဝန်တဲ့ဘာတာဝန်စာပေသင်ကြားခြင်းပို့ချခြင်းတာဝန်အဲ့ဒီတာဝန်ကိုတက်နေတဲ့မြတ်ထမ်းဆောင်ရင်သာသနာတို့ရဟန်းဖြစ်ကြုံမနက်ဘူးလားနက်တယ်နောက်တစ်ခုကတရားအားထုတ်ခြင်းတဲ့ဘာလုပ်ခြင်းတရားအားထုတ်ခြင်းအဲ့လိုဆိုတော့တာဝန်ဘယ်နှမျိုးနှစ်မျိုးစာပေသင်ကြားခြင်းပို့ချခြင်းတာဝန်ရယ်တရားအထုတ်ခြင်းတာဝန်ရယ်ဘယ်နှမျိုးသာသနာ့ဘောင်ရောက်လာရင်ဒီလုပ်ငန်းနှစ်မျိုးလုပ်ဖို့လိုတယ်အဲ့ဒါမှသာသနာတော်ကြီးနဲ့ယဟန်ဖြစ်ရကြိုးလဲနဲ့တဲ့ယဟန်ဘဝနဲ့ထိုက်တန်တယ်တဲ့ဘာနဲ့ထိုက်တန်လဲယဟန်ဘဝနဲ့ထိုက်တန်အဲ့ဒါကြောင့်သာသနာ့ဘောင်မှာလဲထိုက်တန်သူဖြစ်ဖို့မလိုဘူးလားဟဲ့နောက်တစ်မျိုးကတတ္ထတံပတ္တိဒုံလဘတဲ့ဘာဒုံလဘတတတံပတိဒုံလဘဆိုတာကယုံကြည်မှုနဲ့ပြည့်စုံဖို့ခဲရင်နဲ့တဲ့ဗါတယ်လေယုံကြည်မှုနဲ့ပြည့်စုံဖို့ခဲရင်နဲ့တို့သူတော်စင်များလူသားရဲ့လို့ဖြစ်လာရင်တရားတရားရှိဖို့လိုတယ်တရားတရားဆိုတာယုံကြည်တာဘယ်နှမျိုးယုံတာလဲပြောတော့၅မျိုးကိုယုံတာတဲ့ဘယ်နှမျိုးအဲ့ဒါဗါတယ်လေပြောရင်ကံကိုယုံတာပြောကြည့်ပါဦးကံကိုယုံတာနံပါတ်1ကကံရဲ့အကျိုးကိုယုံတာတဲ့ဘာကိုဘယ်နှမျိုးရကံကိုယုံတာကံရဲ့အကျိုးကိုယုံဖျားကိုယုံတာတရားကိုယုံတာသံဃာကိုယုံတာဘယ်နှမျိုးအဲ့ဒီ5မျိုးနဲ့ပြည့်စုံမှဒုသူရောစင်များတရားတရားနဲ့တကယ်ပြည့်စုံသူဖြစ်လိမ့်မယ်ဟုတ်တယ်မလားအေးအဲ့ဒါကြောင့်မို့ယုံကြည်တတ်တဲ့တရားတရားရှိဖို့မလိုဘူးလားလိုတယ်အဲ့ဒီတရားတရားမှမရှိရင်ဒုသူရောစင်များလူဖြစ်ကျိုးနဲ့ရလားတရာတရားရှိသူကိုလက်ရှိသူတဲ့ပြောကြည့်ပါဦးတရာတရားရှိသူကိုလက်ရှိသူလက်ရှိတော့ပစ္စည်းလေးတွေကင်လို့ထိလို့မရဘူးလားလက်မရှိရင်ပစ္စည်းတွေယူလို့ရသေးလားအဲ့ဒါကြောင့်တရာတရားမရှိသူကတော့လက်ပြက်နေတဲ့သူပါပြက်နေတဲ့သူလက်ပြက်နေတဲ့သူလက်ပြက်နေတဲ့သူပစ္စည်းမရတယ်လို့တရာတရားမရှိရင်ကုသိုလ်မရဘူးတဲ့ဘာမရဘူးကုသိုလ်မရဘူးတရာတရားရှိတဲ့ပုဂ္ဂိုလ်ကအခုပဋ္ဌာန်းပွဲရှိတယ်တဏ္ဍာမြလှူတဲ့တန်းနေကဲကို့ယွာနဲ့ပတ်သက်လို့လှုပ်တယ်တဏ္ဍာမြလှူတယ်လှုပ်လို့မရဘူးလားရတယ်အဲ့ဒါကြောင့်တရားတရားနဲ့ပြည့်စုံမှုမလိုဘူးလားလှုပ်တယ်ကဲနောက်တစ်မျိုးကတတ္တမသဝနာအတိဒုံလဘတဲ့ဘာဒုံလဘတတ္တမသဝနာအတိဒုံလဘအေးဒီမှာကျတော့တတ္တမသဝနာသူတော်ကောင်းတရားကြားနာခွင့်ဆိုတာပူပြီးတော့တောင်ရခဲ့တယ်ဘာရပါလေလေသောကောင်းတရားကြားနာခွင့်ဆိုတာပူပြီးတော့တောင်ရခဲ့တယ်အဲ့ဒါကြောင့်တရားပွဲရှိရင်တရားနာဖို့လိုတယ်တရားပွဲမရှိရင်တို့သူတော်စင်များထက်ဆက်အောက်ဆက်တွေအိမ်မှာရှိလိမ့်မယ်အခုမီးလဲရလာပြီးတော့စီရီပြားတွေနာလို့မရဘူးလားလူဘဝဆိုတာနောက်ပိုင်းမှကြတာအဲ့ဒါဒီပင်အရာသာကျန်တာတွေကမဟုတ်ဘူးသာသမီရှိလဲပြီးအိမ်အောင်ကြခွဲသွားကြတာဟုတ်တယ်မဟုတ်လားကျန်တဲ့ပစ္စည်းပစ္စည်းကလည်းသုံးရင်ဟောင်းလာတာမရှိဘူးလားအေးဓမ္မကတော့ဘယ်တော့မှမဟောင်းဘူးအဲ့ဒါကြောင့်တက်နေသမျှတရားနာမှတ်စုလေးနဲ့နာသိသိနဲ့ဘုသူတ္တတွေကိုသိချာမှတ်ထားပြီးတော့ကိုအားတဲ့ချိန်လေးပြန်ကြည့်လို့မရဘူးလားအဲ့ဒါကြောင့်တရားနာရင်အကျိုးတရား5ပါးရတယ်တဲ့ဘယ်နှပါးရအဲ့ဒါဘာတွေရတယ်လဲပြောတော့နံပါတ်1ကအတုတံသူနာတိမကြားဘူးသေးတဲ့တရားစကားကြားနာခွင့်ရတယ်ပြောကြည့်ပါဦးမကြားဘူးသေးတဲ့တရားစကားအေးမကြားဘူးသေးတဲ့တရားစကားကြားနာခွင့်ရတယ်နားလိုက်တဲ့တရားကကိုမသိသေးတဲ့အရာဖြစ်ရင်အသိနာခွင့်ရဟုတ်တယ်မဟုတ်လားနောက်နံပါတ်1ကသုတံပရိယောဓာပိတိကြားဘူးပြီသာဖြစ်နေရင်ပူရှင်းသွားစေတယ်တဲ့ပြောကြည့်ပါဦးဘာလဲလဲဟုတ်တယ်လားမဟုတ်ဘူးလားနာလိုက်တဲ့တရားကကိုကြားဘူးတဲ့အကြောင်းအရာဖြစ်နေရင်ဒုတိယအကြိမ်နာရတာဖြစ်တော့ပူရှင်းသွားစေတယ်။နောက်နံပါတ်3ကကင်ခံဝိတရတိ
ယုံမတန်တရားกินနေတဲ့ဘာกินနေယုံမတန်တရားเอ๊ะတို့သူတော်စင်များဘာသာရေးနဲ့ပတ်သက်လို့မရှင်းလင်းသေးတဲ့ယုံမတန်တရားတွေရှိနေတဲ့ဆိုရင်တရားနာပြီးတော့အပြင်ဘာဖြစ်လဲယုံမတန်တရားกินနေတဲ့ကဲဘယ်နှမျိုးရပြောကြည့်ပါဦးဘာတယ်လဲမကြားဘူးသေးတဲ့တရားစကားကြားနာခွင့်ရတယ်ကြားဘူးပြီးသားဖြစ်နေရင်ဘုရင်သွားသေးတယ်ယုံမတန်တရားกินနေကဲနောက်တစ်မျိုးကဒိဋ္ဌိဥဆုံးကရောတိအမြင်အယူဖြောင့်မတ်တယ်တဲ့ပြောကြည့်ပါဦးအမြင်အယူဖြောင့်မတ်တို့သူတို့စင်များဘုရားဘာသာဖြစ်လို့စစ်မှန်မယ်မထင်နဲ့ဘုသူတ္တမရှိရင်မဟုတ်တာတွေလျှောက်လို့တာဟုတ်တယ်မလားငွေကုန်နဲ့အလကားဖြစ်တယ်ကုသိုလ်လို့တာမှန်တယ်ကုသိုလ်အစ်စ်မှန်မရဘူးဒါမျိုးတွေအများကြီးမရှိဘူးလားရှိပါတယ်အဲ့ဒါမျိုးမှန်မှန်ကန်ကန်ဖြစ်ဖို့တရားများများနာမှန်လာလိမ့်မယ်တဲ့နောက်ဆုံးတစ်မျိုးကစိတ်တမတ္တပတိရတိတဲ့ဗါရလေစိတ်တမတ္တပတိရတိစိတ်ကြည်လင်နေတဲ့ဗါကြည်လင်စိတ်ကြည်လင်နေတို့သူတော်စင်များတရားနာပြီးရင်ဗါကြည်လင်စိတ်ကြည်လင်စိတ်ကြည်လင်ရင်တို့သူတော်စင်များအတွေးတွေကောင်းလာလိမ့်မယ်အပြောတွေကောင်းလာလိမ့်မယ်အလုပ်တွေမှန်လာလိမ့်မယ်အကုသိုလ်တွေကင်းလာလိမ့်မယ်ဟုတ်တယ်မလားအဲ့ဒါကြောင့်တရားနာရကျိုးဘယ်နှမျိုးလဲ5မျိုးရနိုင်တယ်အဲ့ဒါကြောင့်ဒီသာသနာတော်ကြီးနဲ့ထိုက်တန်သူဖြစ်ဖို့လေလူတယ်လူအဖြစ်နဲ့ထိုက်တန်ဖို့လေလူတယ်သာသနာဝန်ထမ်းဖြစ်ရင်လေဒီသာသနာဝန်ထမ်းကထိုက်ထိုက်တန်တန်သာသနာဝန်ထမ်းဖြစ်ဖို့လူတယ်ဟုတ်တယ်မလားအဲ့ဒါမျိုးထိုက်တန်နေရင်တို့သူတော်စင်များဘဝတန်တရာအတွက်ပူဇော်လူသေးလားမလူတော့ပစ္စုပန်မှာကုသိုလ်အထုတ်ထည်တွေနဲ့ယူသွားပြီးတော့အနာဂတ်ဘဝမှာဒီတဲ့ပူမြင့်တဲ့ဘဝတွေမရနိုင်ဘူးလားရနိုင်တယ်အဲ့ဒါကြောင့်တို့သူတော်စင်များကဘာဖြစ်ဖို့လိုသလဲပြောတော့ထိုက်တန်သူဖြစ်ဖို့တော့လိုတယ်။ဘာဖြစ်ဖို့လို့အဲ့ဒါကြောင့်တရားကောင်းစီကိုလည်းဘာပေးထားလဲထိုက်တန်သူသာဖြစ်ပါစေတဲ့ပြောကြည့်ပါဦးဘာလဲလဲထိုက်တန်သူသာအေးဘာနဲ့ထိုက်တန်ရမလဲပြောရင်ဘုဒ္ဓဘာသာဒုံလဘာနဲ့ထိုက်တန်သူဖြစ်အောင်နေရမယ်။မနုဿတ္တဘာဝဒုံလဘာနဲ့ထိုက်တန်သူဖြစ်အောင်နေရမယ်။ပပဇိတဘာဝဒုံလဘာနဲ့ထိုက်တန်သူဖြစ်အောင်နေရမယ်။ရာသံပတ္တိဒုံလဘနဲ့ထိုက်တန်သူဖြစ်အောင်နေရမယ်တတ္တမသဝနာအတိဒုံလဘနဲ့ထိုက်တန်သူဖြစ်အောင်နေမယ်ဆိုရင်တို့သူတော်စင်များသည်ဘဝအောက်တန်းကြရရာရှိသေးလားဘဝတစ်ဆင့်နဲ့တစ်ဆင့်မြင့်သွားပြီတော့နောက်ဆုံးမှာဒုက္ခခတ်သိမ်းတို့ရဲ့ချုပ်ငြင်းရာဖြစ်တဲ့နိဗ္ဗာန်ဒီမရောက်နိုင်ဘူးလားရောက်နိုင်တယ်အဲ့ဒါကြောင့်ကြွားရောက်လာကြတဲ့အာလုံသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်ဖိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်ဖိုးမဖြစ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့နေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင့်အောင်ကျင့်ကြံကြိုးကိုပွားများအထောက်နိုင်ကြဂုံပြီး၍ဒုက္ခခတ်သိမ်းတို့ရဲ့ချုပ်ငြင်းရာဖြစ်တဲ့နိဗ္ဗာန်သို့ရလွယ်ရောက်လွယ်မြင့်မောက်ပြုလွယ်နိုင်ကြပါစေဂုံတည်း